အားလုံးမင်္ဂလာပါကျွန်တော်ကတော့ထုံးစံတိုင်းနိုင်ငံ podcast ရဲ့ host နိုင်ငံပါเนาะဒီနေ့မှာတော့ကျွန်တော်တို့ဒီ guest artist တွေအနေနဲ့ကျွန်တော်တို့ဒီတောင်ကျန်းလူငယ်များကြီးကျွန်တော်တို့ခေါ်လာပါတော့တောင်ကျန်းလူငယ်ပါเนาะအဲ့တော့တယောက်ချင်းချင်းဖြစ်ဆက်ပြီးပါ Yeah Yo ကျွန်တော် C2 ပါ 33 ပါ AC ပါ And ဒီတော့ဒီအကုန်တောင်ကျန်းရဲ့လူငယ်တွေအများဆုံးဆိုရင်အဲ့ဒီဆိုရင်ပဲတချင်းဒီတွေမှာ music producer အနေနဲ့ရက်ဒီနေနဲ့ကျန်းတွေကအချင်းကြီးတယ်အချင်းလဲဆိုတော့စကေးချင်းတော့ခေါင်းလေးပိုင်းရိုက်နေတယ်ဘုံနော်ခိုင်းကြ Okay နောက်ကျွန်တော်ပထမဆုံးမိန်းကုံးအနေနဲ့ပါတော့စတာပါဒီအကုန်လုံးပေါ့နော်ဒီမှာမိန်းကုံးဆိုတယ်ပဲဒီအကုန်လုံးပြီးရအောင်ဟောချင်းပဲဆိုကျွန်တော်ဒီ music ကိုလည်းအချိန်မှာငါဒီ music လုပ်တာငါဘဝနဲ့ပတ်ပါကြဘယ်ဘယ်မှာစပြီးတော့ကိုယ်တည်ထားမယ်ဘယ်ချိန်မှာကိုယ်စပြီးတည်ကျွန်တော်လေတော့မှာကြာဆိုတော့ရှစ်တန်းလောက်ပေါ့ရှစ်တန်းလောက်မှာအားရှင်းနေတယ်လုံးချင်တယ်ပေါ့ငငယ်ကအိမ်မှာအခုတယောက်ကနေရနေပြီးတော့သူက10တန်းကြာတော့ပြည်တာလာဖြစ်တော့ရန်ကုန်မှာလာဖြစ်ရန်ကုန်မှာလာပြီးတော့ကျွန်တော်ကလေတန်းလောက်ပဲရှိသေးတယ်အိမ်မှာဆိုတော့အိမ်ကလူတွေမာသားကြီးတွေပါထွက်လာမိမိဝင်းဖေးပါရာဘာသာရေးဆိုအားစီမြေအဲဟိုရောက်လာတဲ့အချိန်မှာ Eminem တို့ပါရောအဆစ်တို့ပါရောနားထောင်ပြောဒီတချင်းတွေကမျောလို့ကောင်းတယ်ပေါ့အဲရနေပြောနည်းနည်း shit down လောက်လည်းရောက်အောင်ဟောတာတွေပါလည်းရတချင်းတွေပါလည်းနားထောင်ကြတယ်အမှပြီးတော့ internet ဆိုင်ရာနေပြောတချင်းတွေပါလည်းနားထောင်လို့ရတယ်နိုင်ငံသားတချင်းတွေပါလည်းတွက်ကြည့်လို့ရတယ်အမှခိုက်ပါပြီးတော့အဲရက်ွက်ထဲကဘဲနေရတယ်အခု PC ကိုပါတော့တို့ချင်းတွေလည်းလုပ်တယ်ကျွန်တော်ချတယ်ပေါ့ပါတို့တချင်းတွေထွက်နေရပေါ့အနာရောမှာပေါက်နေတယ်ဆိုတော့အာဝါဒနာပါပါပြီးတော့လိုက်ပြီးအာညာစူဒီကိုချိန်ပြီးပါလိုက်ကြည့်ပြီးတော့အဲဆယ်လမ်းလောက်မှာပဲချင်းတွေစာရှိပြီးတော့စာတွင်းကြည့်ရပါမိုက်တော့မိုက်ပါပါတော့အဲဒီလိုအဲစီးပြီးတော့ကျွန်တော်ကကျတော့ဘာလို့ပေါ့ credit ရှိတယ်လောက်အိမ်မှာအဲ့လိုဦးလေးအငယ်ရှိတယ်ကျွန်တော်ကကျတော့အဲ့လိုအိမ်မှာတိုးရီးသားဆိုတော့ဒီမှာအဲ့လိုတိတ်ပြီးတော့ဗျာဘော်ရာပေါင်းနေလည်းမရှိဘူးအဲ့ဦးလေးအငယ်ကကျတော့နည်းနည်းလေးအသက်မတိမ်မရင်းဆိုတော့သူကအဲ့လိုမျိုးအိမ်မှာလို့နေတိုင်းအဲ့လိုစွဲတောက်လျှောက်ပေါက်ကြီးဖွင့်နေကျွန်တော်အဲ့တော့မသိဘူးဒီမှာဒါပါကြီးလေပေါ့နောက်ပဲအဲ့လိုသူကကျတော့အဲ့လိုမျိုးဟိုပွဲအပြင်းနေပါတယ်သွားတယ်သူ fashion နေပါတယ်အဲ့မှာစပြီးတော့ကိုကအဲ့လိုတိစိတ်ရခိုက်လာသူကជីကြည့်ပြီးတွေ့တွေ့ပြီးတော့အဲ့မှာစပြီးတော့အဲ့မှာသူရဲ့တို့သူအပြင်သွားပြီဆိုတာသူခိုင်းတဲ့ဝင်မှုရယ်သူပေါင်းမိရယ်ဝစ်ကြည့်ရယ်အဲ့လိုအင်းကြီးရယ်ပါရယ်ဝစ်ကြည့်ရယ်တော့တချင်းခွေရယ်ဆိုအဲ့လိုမှတ်ထားပြီးရယ်အဲ့လိုပတ်စံလေးစုပြီးတော့ဝယ်အဲပြီးကြသူတင်းကျင်တဲ့ချင်းကြရင်ရှောက်မေးမေးပြီးရင်အဲ့လိုဟိုပါပေါ့အဲတော့ကဖေးရယ်အဲ့လိုမျိုးဘယ်လိုပြောရမလဲအင်တာနက်ဆိုင်ခင်ပေါ့အဲအဲ့လိုကျွန်တော်အဲ့လိုជីတော့ကနေပြီးတော့အဲ့လိုဟိုလိုချင်းလေးတွေသွားပြီးတော့ရှာနာထောင်လိုက်ပါအဲ့တော့အဲ့လိုဒီလိုမျိုးအရင်မတွင်ကျဲသေးဘူးအဲတော့ကကျော်ကျွန်တော်တို့အဲ့လိုနားထောင်ဖို့ခဲရင်နေဗျအခုကကျော်လွယ်သွားပြီအဲ့လိုပြောကြတာရောကျွန်တော်ဘယ်လိုလဲဆိုတော့တကယ်အဲ့လိုဝါသနာပါမှအဲ့လိုစပြီးတည်ရရွှေရှစ်တန်းလောက်ပါပေါ့အဲ့ဒါမှစပြီးတော့ချင်းနေအဲ့လိုရှောက်ခုန်ခေါက်ပြီးရှောက်ရေးလိုက်ပါလိုက်ညာလိုက်ပဲအဲ့ရနေစပြီးတော့မလုပ်ဖြစ်ပါဘူးအခုဒီလိုရွယ်ရမှတေချာတိုင်းမှမဲ့လုပ်ဖြစ်တယ်တတိယကြီးညောနေရမှာမဟုတ်ဘူးဟုတ်ညောတော့ပါပဲညောတော့ပါတတိယကြီးကျွန်တော်လည်းစသည်တော့ငါအဲ့ပါ run တဲ့ချက်ကကျွန်တော် reaction ငင်းနေဟုတ်ဟုတ် page ကလည်းတစ်ချက်တာဝင်နေကျွန်တော်သိတာဟုတ်ကဲ့အဲ့ဒီအဲ့မှာကျွန်တော်တို့ပါကျွန်တော် agency နဲ့လုပ်လုပ်နေတဲ့အချိန်မှာတတိယကြီးချင်းတော့ဒါအဲ့ပါတမုံရမ်းပြီးရွက်တင်တဲ့အချိန်တော့ကောင်းကင်ကတည်ရနေပြီ။ညပြီးနာပြီ။ဟုတ်ဒီတင်ရမဟုတ်ဘူးလေအဲဘေးကမဆိုးလေ။တဲ့ကြောင်းတဲ့ကြောင်းလေး။တော့တော့ကတက်ခဲ့လေ။အခုကြပါရဟိုအားလေဒီလိုဒီကိုပေါက်တာ။ဟုတ်တယ်။ကျွန်တော်ရင်တော့အဲ့လိုဘာမှမဟုတ်ဘူးအဲ့လိုတကယ်လေ။အဲ့လိုဘာလို့ဘာဝိဝိရပါရုပ်လည်းမထွက်ဘူးရင်တော့လို့စုပ်ွက်တာလို့အကောင့်တည်သေးတယ်။အဲ့လိုဟုတ်တယ်ကျွန်တော်လည်းအကောင့်ကဟိုအားဒီကောင်းလေးကတည်သေးတယ်ဟုတ်တယ်တော့ကူကူကြလာတာဒီလိုဒီကိုထွက်လာဟုတ်တယ်ဟုတ်တယ်ခုတော့မနေ့အတောင်နေဟော C2 C2 အဲကျွန်တော်ကကျတော့အသက်16လောက်ပေါ့အဲ့မှာကိုချင်းမီတချင်းနေစပြီးနားထောင်ပြီးနားထောင်ပြီးတော့အဲ့မှာအာဒါကြီးဆောင်းမမိုက်တယ်ပေါ့တကယ်အဲ့ဒါစပြီးတော့ဘယ်လိုပြောရမလဲလှုပ်ခဲ့ရလှုပ်တာပေါ့ဗျာတချင်းနေစပြီးယူတာပေါ့ဗျာတကယ်မဒါပေမဲ့အဲ့တော့ဘာမှဖြစ်မလာဘူးဗျာသိရလားဒီလိုပဲဟိုမျောလိုက်ဒီမျောလိုက်နေတယ်ဒီ2022ကုန်ကနီးလောင်မှာကျွန်တော်တေချာပြန်လုပ်ဖြစ်လာပါဘူး။ဒါပါပါပဲ။အဲဒီဆိုရင်တော့အဲဒီဆိုရင်ဒီ music producer တယောက်နေတယ်နော်။ဟာဒီငါဟာဒီ music တီးရတာဝါနာပါလာတာပဲရွှေမှာပဲချင်မှာမဟုတ်ဘူး။ဆိုင်ပြီးထားလိုက်။အရင်တော့ကဟိုဘီတန်အခွဲထဲမှာလေ။ဟုတ်ပါတယ်။အဲ music producer ရှူလာတယ်။
နေနေဝင်လာတာကောင်းတယ်ချင်းချူနေပါတယ်ခစ်ချတဲ့အချိန်မှာကျွန်တော်တွေးလိုက်တယ်အဲ့တော့ဒီလိုမှမထားမိဘူးအဲ့တော့ကျွန်တော်ဖုန်းနဲ့ပဲကြည့်တာမျိုးစောင်းကြီးတတိယောင်းကြီးတာကျွန်တော်၁၀တန်းလောက်ပါပါတယ်ဘယ်လို YG ကိုထိုက်တော့လိုက်တခြင်းနေတော့ဒီနေနောက်ကတီးရဲ့ဘက်ကိုပြီးချင်းပြီးချင်းရှာတော့ဒီဂျင်းမျိုးစားတယ်ဘယ်အေးဘယ်ရတယ်လို့ဒီအောင်စာတီးရတယ်။အမကြတော့နောက်ပိုင်းတော့ကျွန်တော်ရန်စာတီးရဒီဂျွမ်ပိုင်းပဲဂျွမ်ပိုင်းပဲတီးရကြံရမှာမဟုတ်ဘူး။ရှောက်တီးရရှောက်တီးရနေတယ်လေးလာ။ကျွန်တော်ဖင်ပေးတဲ့လူလည်းမရှိဘူးပုံကို YouTube နဲ့ရှောက်နေတော့ပါ။ဘယ်လိုလဲသင်စရာရှိမင်းစရာအဲ့လိုအဲ့လိုအဲ့လိုနေတယ်မှာ။ရန်စရာကြားကြတော့ပဲရှိတယ်။အေးဘာတော့လည်းကိုကြွရအောင်မှာပါလေ။ဟိုအေးစီရမှာပြောဆိုရင်ပိတ်တန်းတော့တော်ရတာတော်ရပြီကိုမြန်မာစကားစောက်ကမပြီဆိုပြီးတော့စောက်ကောင်းလို့အားကြီးရဟိုဒီလိုလားမြန်မာစကားတော့မပြီအောင်ပြောတယ်ဆိုတိုင်းရလာတယ်မြန်မာစကားဘယ်လိုပြီအောင်ပြောတယ်ဟုတ်ကဲ့ဒီတော့ပြောတတ်တာပဲပြီးရှင်းလို့မြန်မာစကားတော့ရှိသေးတယ်အဲ့ဒါကိုကျူပေါ်လာတယ်အိုကေအပြည့်အဝဒီကိုတော့ကျွန်တော်တို့အခု music တိုက်ရပြီးပြီးများလာတယ်ဒါမျိုးဒီတက်ရပြီးများလာတယ်ဟိုမှာကျွန်တော်တို့ကိုယ်တက်ပြီးပြည့်ဆိုရင်ကိုယ်တိုက်ရင်တိုက်လို့ရတယ်ဒီလိုလို့ဆိုရင်ကိုယ်တိုက်ရင်တိုက်လို့အဲ့လိုမျိုးလုံးနေတဲ့အချိန်မှာမှာပါ Netflix ကောင်ဒီပြက်ကကျွန်တော်လုံးရအခုရအခုတရီပြည့်တော့ရွှေတော့ဒီမှာဟောမိုင်းဘောဆိုမိုင်းဘောချိန်ရပြီးခိုက်လို့တော့အဲ့မှာမှာကျွန်တော်တို့ချောင်းရတဲ့ကောင်ရှိတယ်ချောင်းအဲ့ချောင်းရတဲ့ကောင်ကသူကောင်ကြီးလုံးနေတာချောင်းကြီးလုံးနေတယ်ကျွန်တော်တို့ကတကယ်အဲ့လို strength ရှိတယ်ကျွန်တော်တို့မိုင်းနေတက်ပြီးစပြီးတော့ဖြုတ်လို့ရတယ်ကောင်ကြီးကမလုံးနေအဲ့လို Netflix ဆင်တော့အလိုမြင်တာကောင်ကြီးကအားချောင်းနဲ့တက်ပြီးကျမ်းမှာပြင်ရတယ်ဗျာဒီကမသိဘူးလားအချော်ပါရဲ့အခွက်ကြီးရဲ့ရှိအချိုးကကြောက်နေလုံးချူနေတယ်ရှိပါကိုကြီးအဲကိုကြီးမေမောပြည်ရတယ်နောက်မှာတော့ပေါင်းပြည်ပြီးပဲကောင်းပြည်ရှိတယ်ဗျာဟုတ်တယ်ဟုတ်တယ်ဘယ်လိုဘယ်လိုမြင်အဲကောင်းနေတာသူရဲ့အချိန်မျိုးသူဖြုံးနေတာပဲအဲ့ဒါကြီးရှောင်းလို့နေပြီးတော့လူမောင်မမြင်ပါဘူးကိုကြိုက်တာကိုလုံးလို့ရပါပဲကိုကြိုက်တယ်လို့ထင်လို့ရပါပဲကိုကြိုက်တယ်ကြိုက်တယ်ပေါ့တကယ်ပြောတာကိုကောင်းတာပေါ့ကြိုက်တယ်ကြိုက်ကိုထင်ရကိုလုံးကြိုက်အားလုံးကွာအဲ့ဒါတနင်္ဂနွေဆိုရင်ဘယ်လိုမြင်လဲ။အဲကျွန်တော်ကဘယ်လိုပြောလဲ။ကျွန်တော်ကတတ်နိုင်တော့ကျွန်တော်ကတော့အဲ့လိုမျိုးကိုကကိုလုံးစရာရှိတာကိုလုံး။တမားကိစ္စကျွန်တော်တိတ်စိတ်ဝင်တော့ကိုဆောက်လို့ကိုလုံးတယ်ပြောရတယ်။အဲ့လိုမျိုးကျွန်တော်ဆောက်လို့လာလျှော့ရင်တော့ကျွန်တော်ကတော့အဲ့လိုအရင်ဆွတ်ဖက်လာရင်ကျွန်တော်ကညာမှာမဟုတ်ဘူး။ကျွန်တော်ကအဲ့လိုပုံစံမျိုးပဲ။ဒါပေမဲ့ဟိုကျွန်တော်တို့တချင်းနဲ့ပတ်သက်ပြီးပြောရမယ်ဘယ်လိုမျိုးလဲဆိုတော့ကျွန်တော်ဥပမာကျွန်တော်နားထောင်နေဒီတချင်းတစ်ခုဗျာ။ကျွန်တော်မကြိုက်ဘူးဆိုကျွန်တော်မကြိုက်ဘူး။အဲ့လိုတဲမကြိုက်ဘူး။ကျွန်တော်မကြိုက်ရင်ကြော်သွားလဲ။ကျွန်တော်အဲ့ဟာနဲ့ပတ်သက်ပြီးတော့ပါစင်နယ်ဖြစ်ဖြစ်ပါပဲကျွန်တော်ကလိုက်ပြီးတော့မထိခိုက်ဘူး။မကြိုက်ရင်မကြိုက်ရောရှင်းရှင်းလေးပဲဗျအဲ့လိုပုံစံမျိုးပဲဒါပေမဲ့ဒီမှာကျအဲ့လိုကောင်တွေခက်ဆက်ဆက်ရှိရတယ်ကျွန်တော်တို့ generation မှာမဟုတ်ရင်လည်းအဲ့လိုမျိုးကောင်တွေရှိရတယ်ဒီကအဲ့လိုအငုံစိမ့်နေပေါ့ဗျာတင်မှာအဲ့ဒီရတကယ်လက်တွေ့ပါဘာမှတုံးစားမရဘူး bro အဲ့ဒါကြီးအဆောင်အရှော့ရှိတယ်အဲ့လိုစိတ်တမ်းတဲ့ကောင်တွေကဒူးနဲ့တေးပဲချော့ကောင်တွေနေလာဟိုပါလေနည်းနည်းဟိုအချင်းလေးဖြစ်ပြတယ်အောင်ချောင်လေးဖြစ်ပြတယ်အချောကောင်တွေကဒါမျိုးပြောတာအခုဘယ်လို music တက်ရလို့ဒီတကယ်ဒီလေးကိုလုံးနေတယ်ဒါကတကယ်ဝမ်းမြူလဲနေဒီခင်းရင်းရင်းမှာအကုန်လုံးထုံးလဲပေါ့အခုကဘာမှမဆိုရင်ဟိုနောက်ဘက်ကနေနေပြီးတော့မိမဆက်အထားမိမထားပြီးလောက်တာကြီးကဒါတိတ်လို့မပိုင်းနေတယ်ဗျာဟုတ်လားပြောရရင်ကျွန်တော်တို့ကဘယ်လိုလဲဆိုတော့အဲ့လိုရှီဒီဗျာ industry ကပြောရရင်ကျင်းမြောင်းနေဗျာကျင်းမြောင်းနေပြင်ဒီနိုင်ငံဒီလိုခေတ်အနေထားနဲ့ကျွန်တော်တို့ဒီမှာဘာမှခွင့်ရေးမရှိဘူးကျွန်တော်တို့ကအဲ့ဒီလိုမျိုးဖြစ်နေတဲ့ဒီ industry မှာမှအဲ့ဒီလူတွေကအကုန်လုံးလိုချီးကြပြီးကွဲထွက်နေရောတက်မှာအဲ့လိုစီစီလုံးလုံးရဲ့သူပို့ကောင်းတယ်ဗျာအဲ့လိုမျိုးလိုက်လုံးနေမဲ့အစားအဲ့လိုအင်တိုက်အားတိုင်းအတူတူအဲ့လိုယုံကြည်ပါလားဂိုင်းတို့တို့ရင်ရွှေ့နိုင်တာပဲဗျာသိလားဒါရဟိုးအရှိသေးရလေဗျာအခက်ဆက်ဆက်အဲ့လိုမျိုးရှိလားဆိုတော့ကျွန်တော်တို့လည်းမြေဖြတ်ဖို့ကကျွန်တော်လွယ်မှာမဟုတ်ဘူးအဲ့လိုကောင်လေးကဒီ generation မှာပြတ်သွားရဲဆိုတော့ရှိလို့မရှိတာကျွန်တော်တို့ကလမ်းလာတဲ့ကောင်လေးထက်လာရင်လေအဲ့လိုကောင်လေးကထက်ပြီး snitch နေအောင်ပါပဲအဲ့လိုမျိုးစီတူကဘလိုမြင်လဲဆိုတော့အစ်စီပါပဲပေါ့တို့လည်းတို့လမ်းတို့လျှောက်ကျွန်တော်တို့လည်းကျွန်တော်တို့လမ်းလျှောက်ပါဗျာအများကြီးတော့ထွေလို့မပြောချင်ပါဘူး။ဟုတ်ကဲ့။အနည်းအားဆိုရင်လည်းဟောပါဦးမယ်။ music AD ဆိုရင် music producer မှာဒါအောင်ပြောတဲ့ music producer တွေမှာတော့အချင်းချင်းဟိုပြောမယ်ဆိုရင်အနာဝိဒ်အကောင်ကြီးရှိမှာဒီကောင်ကဘယ်လိုအကန့်အကျောင်းကောင်ဘယ်လိုရှာပါမယ်ရှိတယ်မလဲ။ပေါ်ဒီကပါလေဒီပိုင်နေတဲ့ပြောတဲ့ကောင် music သူရဲ့ဒီမှာချင်းပေါ်မှာ set နေပြီးတော့လေ။နည်းနည်းတိကျတိကျအဲ့လိုလုပ်နေကြတော့ကွာမဖိုင်းဘူးကွာ။ဒါဟုတ်ဒါစကင်းစရာဆဲလို့ရတယ်ကွာဒီလားဒီငုံသေးကြီးနဲ့လေကွာဒီကောင်ဘယ်လိုအကဲကြောင်ရတာဒီကဒီကောင်ဘယ်လိုလူတွေရှိလို့အဲ့လိုကြီးကြတော့ဘယ်လိုမြင်ရောအစည်းအဝေးမြင်းလေးပူစားပြောင်းနေတယ်ကွာဟိုကွာအဲ့ဒီတေးတော့လမ်းမဆက်ဘူးကိုအေးသေးလေးဝင်နေတာဟိုကိုလို့ချီလာလုံးနေရလို့ရပါတယ်ဘာမှပြောရတာမရှိဘူး
အေးစီးလေးရောရှင်းတယ်ကောအဲ့လိုလေကားထောင်တက်လို့ရတယ်ကောမတက်ဘူးအဲ့လိုဒီကောင်ကဒီကောင်ပတ်တာဒီကောင်ကအဲ့လိုတွေ့တက်တာကောအဲ့လိုကောအေးစီးကအဟုတ်ပြီနောက်တစ်ခုနေမှာဒီကျွန်တော်တို့ဒီ music တို့စလို့တော့အဲ့လိုဟာဒီ music ကတော့နောင်နာရလာမှုတွေအဲ့လိုဒီမှာစိတ်နဲ့ကြာရှိရဒီ music ကရှိပါဘူးမြင်းချက်ကတော့ဟာဒီဟာလေးကိုလုံးပြီးတော့ကဘိုးဘိုးလေးဖြစ်သွားတယ်အဲ့လိုနောင်နာရလာမှုစိတ်နဲ့ကြာမှုရှိတယ်ခုလူနာပိုင်းတော့မရှိဘူးကျွန်တော်ရှိတာဟာ GPT ကိုအဲဟောဒါတော့နော်ဒါတော့တော့တော့ပြန်ပြန်ရဘူးဆိုရယ်အဲတော်တော်ပါပြီဒါရင်းနေတာတော့အာတိုင်းပဲသူမရှိပါဘူးဘယ်သူများတော့စင်ပြင်းနေလို့ထင်ပါတယ်ပို့တော့အခုကမမဆိုရင်အရင်အခုကမမဆိုကျွန်တော်တို့ဒေါက်တာတို့လုပ်တယ်ဗျာတကယ်တမ်းဆိုရင်ကျွန်တော်အင်ကန်ရတယ်ကင်မင်းရဲ့ဝင်တာမဟုတ်ဘူးဗျာဒီအမှန်တကယ်တော့ပြောပြောချင်တာဟိုကိုကြိုက်ရတော့တကယ်လုံးဝ fully support ပေးတယ်အဲ့လိုမျိုး fully support ပေးဖို့ကြောင်းလည်းပဲတရားဟိုအားထောင်တက်တက်နေပြောက်သွားလို့မရကျွန်တော်ပြောလို့မရှိပါဘူးဆက်ကြောက်ရှော်ပါတယ်ဆက်ကြောက်ရှော်ရတဲ့အချိန်မှာဆက်ကြောက်ပဲဒီတူတဘောကြောက်တဲ့ music တကူဘဝတကူနဲ့ရင်းပြီးလုပ်ခဲ့သူ့ရဲ့ဘာအင်ကန်းမရပါဘူးကျွန်တော်ကအဓိကအဲ့လိုပြောတာကတိုက်ကြီးတွေပြီးမှကားဝေးမှမဟုတ်ဘူးအဓိကတော့ကို artist ကဘယ်ကနေလို့တချင်းလုပ်နေလဲအဲ့ရနေလို့ကျွန်တော်တို့တွေကဒီ YouTube တွေက streaming platform များလာပြီSpotify Apple အခုလေအနည်းဆုံးလို့ပဲကျွန်တော် YouTube ရှိတယ်ဗျအဲ့တိုင်းမှာ Wi-Fi တက်လာကြတာပဲဗျအဲ့ဒီမှာ PMA ချိန်ပြီးတော့ကိုကြိုက်ရအောင်ထောက်နေနေတယ်အဲ့တော့က Spotify ပြီးသွားတယ်အဲ့ဒီ artist မရှိတော့ဘူးဆိုတော့ငါဒီကောက်ဘယ်လို Spotify ဒိတ်ကြကြီးတော့နေဗျအခုကပြောပြောမယ်ဆိုရင်အဲ့ဒါကြောင့်ကျွန်တော်အမှသွားပြီးတွေ့တယ်ဆိုရင်ပြောပြောနေမျိုးတရားဝန်သုံးဖို့တစ်ချိန်မှာအချို့ဟာကြတော့သူတို့ရည်တယ်သူတို့ရည်တယ်ဒီအကောင့်ရဲ့အလေးရှိတယ်ဗျအဲ့ဒီအခုအချင်းကတရားဝတ်တော်မှာဒီအောင်တက်မဲ့တရားဝတ်တော်ကြည့်တယ်။ဒါနဲ့အဲ့ဒီစိတ်ရုံတို့တွေကသူတို့အချင်းတွေတော့မှ fully support ပေးတာ။အဲ့ဘာလို့ကျွန်တော်အကြိုက်။ဒါပြောဆိုတော့မင်းတို့ကမင်းတို့မင်းတို့မကြိုက်မကြိုက်ဘူး။ဒါပေမဲ့သူတို့အကြိုက်တဲ့အဲ့ဒီစိတ်ရုံတို့အဲ့ off ကတော့မှ be fully support ပေးတယ်။ Facebook မှာတက်လာတာတော့မှ share ။ဟုတ်တယ်။ဒီမှာတော့နားထောင်ရတော့အတက်ရှိနေတယ်။အဲ့ဒီစိတ်ရုံတို့တွေမှာလည်း edit မြင့်တဲ့ကောင်တွေကဒီကျွန်မပါလိစွင်းနေတယ်။အဲ့လိုကောင်းနေရှိတယ်။အာ bro ဘယ်လိုပြောအာ2 hour 2 hour ဆိုရလို့ပြောတာ။ဘာဖြစ်လို့ကျွန်တော်တို့စက်မှုဆောင်တစ်ခုမှလူရောက်တစ်ထောင်ရှိရတယ်။မြန်မာနိုင်ငံမှာဒီရန်ကုန်ထဲမှာအဲ့လိုရွှေလင်းဘန်းတို့အဲ့လိုမှာစက်မှုဆောင်တွေများကြီးပဲဗျ။အဲ့ဒီမှာအယောက်တစ်ထောင်စက်မှုဆောင်3ခုလောက်လာလူတွေကသိရမလား။အဲ့လိုပြောဗျ။အဲ့လိုတချင်းတပုတ်ဝေါ်ဝကွယ်အားပေးလိုက်အောင်မသိအောင်မသိအောင်လားတော့ပါလို့။ဟမ်။အာမလို့မသိအောင်မသိအောင်ပါဘူးသူက။တဲ့အဲ့လိုပြော။ဘယ်လိုကပြောလဲ။အဲ့တရားဝတ်သုံးဖို့ဘာလဲ။အဲ့လိုပြောနေတဲ့အယောက်တရားရှိစေတော့ကြည်ပုံရိုးကြောင့်သူများပြောလို့လိုက်ပြီးတော့တကယ်လည်းသူ fully support ပဲပေးနေတယ်ကျွန်တော်တို့ဒါပေါ်တယ်ပြောတယ် Facebook နဲ့က YouTube ကပို့ပြီးတော့ကျွန်တော်တို့ reach ကတကယ်ထိရောက်တယ် YouTube ကပို့တာထိရောက်နောက်ပြီးတော့ကျွန်တော်ကြိုက်တဲ့ music ဘယ်နိုင်ငံရဲ့ industry ရဲ့ music လဲကျွန်တော်နားထောင်ရတယ်ကျွန်တော်ဆိုရင်အခုတော့ Facebook မှာတောင်း YouTube မှာတောင်းတယ်ဒါပေမဲ့ဆိုရင်ကိုယ်တော်ကြတဲ့ artist ရောက်ပြီး support နေပြီးတော့တော်တော် VPN ခိုင်းနေတဲ့တောင်းတယ် support နေပြီးရရှောင်းပြီးနောက်တစ်ခုအနေနဲ့ကဘယ် industry ကကောင်းပြီးဘာလုပ်နေကျွန်တော်ကြည့်လို့ရတယ်ကိုပြောမှာတော့ ASEAN မှာတော့ဖိုင်းကိုလိုက်ပြီးဖိုင်းကိုမြင်ရတော့ကမ္ဘောဒီးယားတတိယဝင်းမှာဒီမြန်မာနိုင်ငံမှာလူ့ရေ90တဲ့ခေတ်စဉ်းစားကြည့်စောက်ပြုံးနေလူ့ရေ90တဲ့ကမ္ဘောဒီးယားမှာလူ့ရေ25လောက်နေနေတယ်ရှိကမ္ဘောဒီးယားမှာ4 million ဆက်ပါတာ artist တောင်ရှိဗန်ဟာပြောတော့ဟုတ်တယ်ဟုတ်တယ်မြန်မာနိုင်ငံမှာ90တဲ့ခေတ်1 million artist တောင်ရှိအဲ့လိုပြောရင်ကမြောက် industry ကြောင့်မတော့သိလို့လဲဆိုတာ1 million artist တယောက်ပဲဖြစ်တယ်ဝမ်းမီအားလုံးလူရဲ့90 40 000များ90 40 000မှာဝမ်းမီတဲ့အားလည်းမရှိပါဘူး။ဟုတ်တယ်တော်ရလူကြီးလူကြီးဘယ်လိုပြောမလဲဒီမှာအဲ့လိုနည်းနည်းတယ်ဗျာအဲ့လို inline attack တကယ်လုံပေးဖို့အတွက်ဟိုကအဲ့လိုတကယ်အားမဖြစ်မလေးလာဘူးဗျာမလေးလာတာများတယ်ဗျာဒီတိုင်းအိုးကျွန်တော်တက်လိုက်မယ်ဒါကိုကြည့်လိုက်မယ်ဗျာဒါကိုကြည့်လိုက်ဥမာဒီ pattern လေးတစ်ခုနားထဲမှာကြားဘူးနေဆိုတာဒါ copy ဒါတစ်ခုဒီကောင်လီးပဲအဲ့လိုမျိုးပဲများတယ်ဗျာပြီးတော့ဟုတ်တယ်ဟုတ်တယ်ပြီးတော့အဲ့ဒီဘာဖြစ်လို့လဲဆိုတော့ညီမလူမျိုးကနည်းနည်းအဆောက်အမှတ်တဲကြီးနဲတဲ့ထဲမှာပါတယ်အဲ့လိုဗျာတည်ရမှာအဲ့လိုမေးရော့တယ်ဗျာအဲ့လိုမျိုးကြီးအာအဆုံးမဲဒီမှာတော့ဆောင်းရဲကြည့်ကြတယ်။ကျွန်တော်လည်းဒီပြည့်ရတာဆောင်းရဲကဲ။ဟုတ်တယ်ဟုတ်တယ်။အဲ့တော့ကျွန်တော်ကကြွရတာဒီကတော့ Facebook တောင်းတဲ့ဒီကပိုင်းနဲ့ YouTube တောင်းဒီကပိုင်းကဘာမှသိပ်သွားတာမဟုတ်ဘူး။ဒီမှာ streaming platform တွေအများကြီးများလာပြင်ကျန်လာတဲ့အချိန်ကြီးမှာဒီက။အာခုနကပေါ့နော်ဟိုကဒီ audio mic ကနည်းအဲ့လိုလေးဖြစ်သွားလို့နော်။ခုနကမျိုးပြန်ဆက်လို့ဒီကျွန်တော်တို့ music ကိုလာဘလော့ခဲ့ဘလော့ဖြစ်ခဲ့ပြီဆိုတော့ကျောအားလုံးဒီတင်ဆက်မယ်ဒီလိုပေါ့ကျွန်တော်မလုပ်ဖြစ်ရဆိုဘာလဲမလုပ်ဖြစ်ရ
မေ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 အလုံးမဖြစ်ဘူးအတင်းဒါအဲ့တော့ကျွန်တော်တို့ကတကယ် main အလုပ်ကိုပဲကျွန်တော်ကထားရတာဒီတူလားဟိုတော့ဒီကေရီယာပဲကျွန်တော်ကလုပ်ရတယ်ဟုတ်ပါတတိယတော့ရောရှင်းလာတယ်ဒါမဲ့အဲ့လိုခြေကဝင်နှောင်းကောင်းလေးတောင်ပဲဖြစ်နေပါပဲအဲ့လိုရက်30လုံးယုံသွားလိုက်ယုံပြန်လိုက်မဟုတ်လေအဲ့လိုတစ်ခုခုမှအဲ့လိုမျိုးဝင်လုံးနေမယ်ကောင်းလေးတောင်ပဲအဲ့လိုမျိုးပဲဖြစ်မဟုတ်လေအဲ့လိုမွေးစေးအများရားရားတိုင်းသုံးနေတဲ့ကောင်းလေးဖြစ်ချင်ဖြစ်နိုင်တာပဲဒါတူကန်စီမှာဟိုမူတီပါမှာချိန်နေချိန်ကပေါ့စီတူရောကျွန်တော်လဲကိုတက်တင်းလိုပဲပေါ့တာမန်ဝန်ထမ်းကောင်းလေးတယောက်ပဲဖြစ်နေမှာပေါ့အဲ့လိုအသက်မွေးဝမ်းကြောင်းတစ်ခုပေါ့နောက်ပြီးအဲ့လိုမျိုးပဲလုံနေပြန်မှာပေါ့ဒီကအဲ့ဝါနာကြီးအဲ့ဒီပြာကြီးမရှိခဲ့လုံးမဲ့အရာကြီးကျွန်တော်တို့စီမှာဘာမှတိတ်ပြီးတော့တခြားဟာကြီးကိုလဲအဲ့လောက်ကြီးဒီတိုင်းမဲ့ဝါနာပါမျိုးမဟုတ်ဘူးဗျာဥမာကျွန်တော်ဆိုလဲအဲ့လိုမျိုးဟိုတို့တချို့ဆိုရှိရတကယ်ဝါရရဲ့အဲ့လိုဒီပိုင်းကာရာမျိုးတွေဘတ်စကတ်ဘောဆော်ရာတွေသူတို့ဟိုဝါရနေကျွန်တော်အဲကျွန်တော်ကြောက်အဲ့ဒါကြီးတိတ်မမာဆော်လို့ပါကျွန်တော်ရောကျွန်တော်ဝါရပါတာသူများနဲ့နည်းနည်းကွဲထွက်နေတယ်ဆိုတော့အဲ့လိုဖြစ်တယ်အဲ့ဒီဟာအဲ့ဒီကဒီတော်တော်ဒီ music producer တယောက်လုပ်ဖြစ်ခဲ့ပြီးဆိုအဲ့ဒီမပြောဘူးဟိုမမာပိုင်းဒီမေးပါဘာဘာကြီးကလည်းမလုပ်ရဘူးအဲ့ဒါပြည့်တယ်။ဒီကနေ့ပြည့်တယ်။အဲ့ဒါကျန်တယ်။ညာညာအေးအေးတည်းတည်းအေးဖြော်လာလို့ပဲလုပ်နေမှာ။တန်တာတန်တာဘာတန်တာ။လုပ်ပြတာညာ။အခုကြတော့ music လည်းပြီးတယ်။ song လည်းပြီးတယ်။ song လည်းပြီးတယ်။ဒီလိုရတာအကုန်ဒီပြီ။ဟုတ်ကြလား။အကုန်ဒီပြီ။ Okay နောက်ပြီးတော့ဒီ music လေးတော့စပြီးရုပ်တဲ့အချိန်ကျေးဇူးပါတယ်ရှိတယ်။ဒါပေမဲ့ကျွန်တော်တို့အလုပ်တစ်ခုကိုကျွန်တော်လုပ်ပြီးဆိုတာဆိုရင်တော့အခက်အခဲကတော့ရှိကြမှာပါ။ဟုတ်တယ်။ဟိုတရားတရားရှင်းတယ်လို့ဘုရားရဲ့နေရာပတ်ဝန်းကျင်မှာတူတူသိတယ်။အခက်အခဲကအများကြီးရှိကြတယ်။အဲ့ဒီအခက်အခဲကြီးကြားလိုက်ပါဘယ်လိုလုပ်ပြီးတော့ဖြစ်နိုင်တာလဲ။အချောင်းပေါ့ဗျာ။အရင်တော့ကတော့အဲ့ချင်းတော့ဘာမှနားမလဲ။နားမလဲတော့အမကိုလုံးချင်တဲ့ပုံစံနဲ့ဟိုအင်ဂျင်နီယာကိုပြောပြတာဒီပါလေကိုကလည်းမပြောတတ်တော့အဲ့လိုမျိုးထက်တူမကြတာဒီပါလေအဲ့လိုမျိုးလေးတော့ရှိတာပါချင်းကကိုလုံးချင်တဲ့ပုံစံမျိုးစတာဒီမှာဖြစ်သွားတာဒီပါလေရှိတယ်အခုကတော့ဒီပုံမှန်ကျွန်တော်ဆွေးကိုအင်ဂျင်ချာမှာတွင်းနေကြဖြစ်နေတော့ကိုချန်လို့ပါဗျာအစီအစဉ်ကျွန်တော်အထာဆိုတာနဲ့တော့ကျွန်တော်အထာလို့ဆိုတော့ကိုကြည့်တည်နေတာဖြစ်တဲ့အတွက်ခုတော့အဆင်ပြေပါတယ်ကျားစုလေးမှာတော့ပြောနေတယ်အခုနောက်ပိုင်းတော့အဆင်ပြေသွားပါတရားလို့ဆရာလို့တက်ခဲ့ပြီပါတယ်သိရှိတော့ဆရာတို့ကြည့်လိုက်ပေါ့ကြည့်လို့ကြည့်လို့ပဲကြည့်လို့ပဲကျုံးဝယ်တဲ့နေလိုက်တာဆရာတို့အဲ့လိုပေါ့ပုံလိုလေးကြီးပါအဲ့လိုဆရာတို့ကြီးပါလို့ဆိုပြီးအဲ့စာသားရရှာရင်ဆရာတို့ကြီးပါကြီးပါကြီးနေလိုက်တယ်အတရေတော့ဘယ်လိုကြီးရှိခဲ့အေးကျွန်တော်ကရောအဲ့လိုပဲပြောပါမယ်စတူဒီယိုပေါ့ဒီကတချင်းလောက်တာလေစတူဒီယိုပါလေလို့တစ်ခေါက်ပဲဗျာပွားပါတချင်းအဲ့လိုမျိုးဖိအားပြီးသွားသွေးမယ်ဆိုပြီးသွားတာဗျာအဲ့လိုကိုကဆိုကီးမွေနေလို့အဲ့ဘဲကကျွန်တော်ကလည်းဆဲရတာရှင်းရနေပြီးတော့စိုးရင်းစိတ်တွေတချင်းလောက်ရင်စိတ်တွေကပျောက်သွားတခါအဲ့တော့မမရကျွန်တော်အသက်45ပဲရှိတယ်အဲ့ဒါစာကြီးမလုတော့ဘူးဗျာတချင်းဒါပေမဲ့အဲ့လိုမျိုးဖိအားတော့ရားတယ်တက်မှာရေးလာတာဖုန်းလေးပါလေသွေးအဲ့လိုပဲပေါ်လာရေးလဲရှောက်ပြကြီးရယ်မခိုက်ပါဘူးအကောင်ရတယ်တိတ်ပြီးရစီပါအဲ့နောက်ဆုံးသွားလီးပဲကွာလို့ကွာလို့မလုတော့ဘူးဆိုထိုင်းနေအဲ့လိုအဲ2020လောက်ပေါ့နော်19ဆုံး2019လောက်ပါအဲ့လိုဟိုကျွန်တော်ဘရိုတယောက်ပေါ့သူဆုံးသွားပြီးရတယ်ဖိုင်မတ်တေချာလုတ်ပြစ်တာဗျအဲ့မှာခက်ခဲရတော့ဘယ်လိုပြောအဲ့ဥစ္စာစတူဒီယိုပေါ့အခုခေတ်ကာလနဲ့ပြောရမယ်ဆိုမီးပြတ်တာပေါ့ခက်ခဲရတော့သိရမှာအဲ့စီဒီယိုကျွန်တော်လည်းရှိရဲအခက်ခဲရောအများကြီးပဲစစလုံတုံးအဲ့လိုစတူဒီယိုမရောက်ဘူးဗျာဘာမှမသိဘူးအဲ့လိုမျိုးပေါ့ကျွန်တော်ဘောလာတကောင်ရှိရယ်သူကတော့ရောက်ဦးပဲပေါ့ဗျာတည်ရမှာဒါပေမဲ့ကျွန်တော်သူ့ကိုအကူအညီတောင်းကြည့်ရဲ့အချိန်မှာလုံးဝအဆင်မပြေခဲ့ဘူးဗျာစောက်ထားရေးကထားရေးပေါ့ဟိုရှော်ခဲ့ရယ်ပေါ့ဗျာတည်ရမှာရှော်ခဲ့ရယ်ပေါ့ဗျာတည်ရမှာနောက်ပြလို့သချင်းနေရေးပြီးပြရတာအားဒီမင်းအကြီးကဘာကြီးမလဲမသိဘူးဘာကြီးအများကြီးတည်ရအဲ့လိုနောက်ပိုင်းတော့အခုဒီ2020မှာပေါ့ကျွန်တော်
ဟိုအားကြီးကို strike အောင်နဲ့တွားပြီးတော့တွေးပြွားရဗျာနောက်ပြီးတော့ဒီတခြား music industry ရဲ့သူတွေပေါ့ AZ ကိုပါအကုန်ကို13တော့ဟိုတွေးပြီးပါတွေးပြီးတော့ပြန်ပြီးတော့တေချာနားလဲနားလဲဝါရဗျာသူပြောပြရဗျာအများကြီးပဲကျွန်တော်မသိရရောအဲ့ဒါနေပြီးတော့ပြန်ပြီးလှုပ်ပြွားပါဗျာကျွန်တော်လည်းငါတော့မလွယ်ဘူးတချင်ပါသူအဲ့ B ရပါရဆာကျွန်တော်အဲ့လိုရောက်ဟိုရပါ B အဲ့လိုတီးလုံးတစ်ခုရောက်ဟိုကျွန်တော်အဲ့လိုပတ်စံလေးစုအဲ့လို internet ဆိုင်သွားထောင်းနေနားထောင်းနေအဲ့လိုထောင်းတော့ B လေးပါနေကြည့်လားအခုလိုလေအဲ့လိုမမြိုင်ဘူးဗျာရင်တော့ကဆိုခက်ခဲတယ်ဆိုအဲ့ဒါကြီးလည်းပါပြောရတယ်အဲ့လိုတော့တော့ဆောင်းတက်တယ်တောင်းတက်တယ်အဲ့လိုပြောဆိုင်မှာလွတ်ချက်လာတီလုံးအဲ့မှုဟုတ်တယ်ဟုတ်တယ်ကျွန်တော်ပြောသူတို့မှတ်ထားပြောဗျာမမင်းရအဲ့လို MP3 တို့ပါအဲ့လိုတေးသေးလေးစပဲအဲ့ဒါမှာ SD card နဲ့နားထောင်လို့ရတယ်ဟောတချင်ကိုသိရမှာအဲ့လိုအဲ့ဒီမှာ MP3 လေးဝယ် SD card လေးနေမှာ 4K တို့အဲ့မှာပိုင်းတချင်လေးထည့်အဲ့လိုကိုကြိုက်တဲ့ဟာလေးအနားဆိုင်သွားတီလုံးလေးဆိုတောင်းအဲ့လိုမျိုးထည့်ထည့်ထည့်ပြီးအဲ့လိုနားထောင်လာတော့ခက်ခဲဆိုအဲ့ဒါကြီးလည်းပါว่าคุณน่ะเลยว่าออดิโอไมค์อ่ะป่ะเนาะนี่ปริอ้าก่องเนี่ยขึ้นมาคณะเนี่ยขึ้นซอรี่ป่ะคุณน่ะก็เปล่าเลยไม่ได้กูเนเจอร์มาเนี่ยอินเทอร์เน็ตสั่นมาเนี่ยตีลงอยู่อโลจัดตาเนี่ยเนี่ยก็สายเนี่ยคือทีวีอ่ะตีลงเนี่ยไอ้สุดเนี่ยเนี่ยก็สายเลยอ่ะแล้วก็ดาวเนี่ยดิดาวเนี่ยไอ้ไลท์ยาမျိုးပေါ့ဗျာတည်ရမလားအဲ့လိုမျိုးနင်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 းဆိုနင်းနင်းနင်းကိုအဲ့လိုမှတ်ထားဟုတ်ပါဘူးခုမှာစစ်တွေပါလေမရှိသေးသေးပါလေမရှိသေးဘူးဆိုတော့ဒီလိုလွတ်ကျပါလေပြန်ပါလေဒီလိုမျိုးဒီလိုမျိုးအဲ့ဒီပေါ်မှာဘာတွေကိုကျိုးရကြရေးอ่ะနာမည်အဲ့တုန်းကတော့ခဲ့တဲ့တချင်ကတော့အဲ့ချိန်မှာတော့ဟုတ်ပထမအောင်တချင်ရဲ့လွယ်ဟုတ်ပါဗျာအဲ့ချိန်ကတော့အဖိုင်ဆုံးပဲဗျာသိတာဘာပြောဆိုဒီအခုဟိုအားလည်းပဲဒီပြည့်စုံတဲ့ခုဒီ level ပြောရမှာဟာငါအိမ်ကလုံးပြည့်နေချင်းဆောင်းရမ်းခမ်းမှန်းแช่แช่น่ะแช่เออว่ะเออว่ะแต่ไอ้ที่ตรงอ่ะไอ้เฉยตรงอ่ะล็อกเกะดิฉันอ่ะโคตรแล้วอฟายลงเลยเนี่ยโหกูฉะแดงอ่ะกูก้าวน่ะโอ้บรูอ่ะไอ้ตรงอ่ะแบบว่าเราดูดิโหโคอ่ะรู้อย่างเนี่ยเฉยๆนะเราไม่รู้นะคนเนี่ยตีเนี่ยโหจนๆเลยไงอีว่าแต่ฉินนี่ล็อกเกะโคก็เราปะหมดจนเลยเนี่ยไอ้งานี่อยู่ไปปะมาลายีก็มาปูนี่เลยนะเอ๊ะก้าวมาเลยมาลายีฟายีอ่ะจ้ะนะจนฟายีมาลายีจ้ะน้องอ่ะกูลงชื่อน่ะแต่ทีเนี้ยสปอร์ตมีตัวรู้อนิเนี่ยโหบางละก็ก็ว่าเวทีอันนี้ไม่ตัดเหมือนสมมุตินะครับเราบาลุจินลุจินเนี่ยอย่างของเราตัวนี้อ่ะสมมุติไปนะครับอะคือส่วนอย่างตอนนี้โหเราเนี่ยแซงแซงกันเลยอ่ะคราวเนี่ยตอนนี้เนี่ยไอ้ตรงเนี่ยบางมาผิดอ่ะนะถ้าอดีตก็เราวิบากอย่างเราไอ้หนูเนี่ยเราสมมุติไปเลยส่วนเราเนี่ยอ่ะอันตรายเลยเราเกเรเลยชี้อยู่นะครับถ้าแม้ไอ้เฉยมาลงไปในทีมไอ้ฟายเนาะแล้วก็กูอ่ะน้องอ่ะฟูลสปอร์ตอยู่อยู่นะครับโหอ้าทุบอยู่ลงไปในอย่างนี้เราเต็มโอเคครับอะกูเฉยมาละအော်ရရှိလိုက်တာ။ဟုတ်တယ်ဟုတ်တယ်အဲ့လိုတော့ရှိရတယ်။အဲ့ဒါဆိုရင်အားလုံးကြီးနေတယ်မှာဒီကျွန်တော်တို့တတိကြီးလို့ main boss စီးပြီးတော့ဒီကအေဂျီလို့ဆိုရဲပဲဒီနှုတ်လာတာအချိန်အခုရှိမှာ။ဒီနေ့တော့ကတော့အချိန်အခုနေပြီဘယ်လောက်ချာ။ဆန်လာလို့ရေလို့တော့လေ။မှန်တာပဲ။ရှိရှိရှောင်းလို့ရပါတယ်။ဒါပေမဲ့ဟိုရှိပိုင်းလုပ်တဲ့ဟာကြောင့်အထက်မတွက်တာရှာလို့ဆောင်းရယ်ကြီးရတယ်။နောက်ပိုင်းမှာပေါ်တဲ့ကောင်ကြီးတွေထားပြီးတော့တိတ်တိတ်ရေးနေတော့။တော့ဆိုပြဟိုတားဖို့မိန်မောရှိရောက်မှာဗျာမိန်မောအကြောင်းမင်းကမသိမင်းကဘာလို့ကျန်စီနေလဲမိန်မောကျွန်တော်ပြောမယ်ဆိုရင်တားဖို့ဒီနောက်ကမှမိန်မောပဲပေါ့ကျွန်တော်တပြေးပြေးသိတာ။ဒီတော့မိန်မောကျွန်တော်စသိနေတာ။ဖြေးစီတဲ့အစီအမင်းမဆုံးပြန်ခဲ့ပါကျွန်တော်ရောလေးတော့စသိခဲ့တာဗျာဒီကအဲ့ဒီအချိန်တော့မိန်မောကเมโลดี้ဆိုတာမှတ်တာအဲတော့ကမေဆိုဆိုပါလေတော့ဒါမဲ့အဲ့ညံခဲ့ပါတခြင်းလားအဲ့မှာမေလိုဒီ้ကိုစောင်းရမယ်အဲ့ဒီချက်လုံးဝနေပြီတော့ကာဒီကြာတော့ကြာတော့ကြာပြီဒါမဲ့အခုချိန်မှာပြန်ပြီးတော့ fresh ဖြစ်လာတယ်ဘူးလေว้าปูซอมโหยักกั่วแท้อ่ะทั่วๆเจกระสะป่วยอ่ะตะตะลิ้นเลยอ่ะแล้วอ่ะเมย์เมย์อ่ะเนาะเอ้ามาเนี่ยแม่เมย์อยู่อ่ะแล้วก็ว่าအဲ့လိုဟိုးရင်တော့အချိန်ကျော်ထဲမတော်ဘူးဗျာထဲမတော်တော့အဲ့လိုပဲရှောက်လုံနေရပဲကျွန်တော်လည်းတကယ်ပြန်လှုပ်ဖြစ်တာတော့2020နှစ်အဲ့လိုပုံမှာတေချာပြန်ပြီးလှုပ်ဖြစ်တာပေါ့အဲ့ဒီတော့ဒီအေဗီဒီစာပြီးတော့ဖြုတ်တာနောက်ကြာအာတီနေလာအဲ့လိုအာတီစီအာတီနေလို့ရင်2020နှစ်တော့2020မှာခုနပြန်တော့ဒီတန်းရဲ့ဖွဲ့ဝင်တော့ကျွန်တော်ဟိုလက်တော့ပြီးပြီးတော့မှရှိဖုန်းနဲ့ပါအိမ်မှာပါရမှာအဲ့လိုဟိုတကူဆိုရင်ဒီတန်းတော့ဖွဲ့လိုက်ရေးတီးရတာကျွန်တော်တကောင်းမပါတော့ဘူးတော့နောက်ပါကြပါဒီစူပါဘရက်ဆိုတဲ့တေလို့ရှိတယ်အဲ့ဒါထရီမှာကျွန်တော်ကပေးကြပေးတတ်တာ
ခက်ခဲရောပြလို့ပါမယ်ခုံးရခုံးနေလို့ပါနေတော့ quality မကောင်းဘူးအချိန်ကြာချိုးပါမယ်ဒါလို့ရှိရင်ကျွန်တော်ပြီးတော့မပြောရင်ကျွန်တော်ပြေးကြပါလို့ပြတာပါ5နေ6နေတော့ရှိတယ်အကုန်းကပေါ်တာဒီလူကြီးကိုနေတေးချဖို့အပန်ရိုးရာထိုးလုံးနေအခုဒီမှာပါတဲ့လူတွေအကုန်လုံးကပါတယ်သူတို့လည်းစောင့်ရင်းကြီးတွေ risk ဖြစ်နေတယ်ချမ်းလာမိသားချမ်းလာတော့လုံးလာတာလေးကောင်းတယ်ကောင်းတော့မပါဘူးကွာအဲ့ဒီအဒီကတော့မရှိသေးဘူးမန္တလေးရှိရှိရတယ်မန္တလေးအချိန်ကြီးနေသားတို့မှာနေသားလေးတခုဖြစ်လာတယ်အဲဒီကအဲ့ချိန်မှာမှဗျာအချိုးကောင်းရတာစာအဲဒီလူဆိုရင်စောင့်ရင်းလောက်အဲပဲစောင့်ရင်းလောက်စောင့်ရင်းလောက်ပြည့်တော့တခုဆိုရင်မင်းကဘယ်ကောင်းလဲကဲ့ဟာအဲ့လိုကက်ဖို့မပြောနဲ့ဒီမှာဒါပေမဲ့အဲ့လိုမျိုးကက်ဖို့နေတိုင်းတခုရောက်လာဆိုသိမလားကျွန်တော်တို့အရှိမစူးစားခဲ့ရအများကြီးပြအဲ့ဒီအရာတွေဆိုမင်းလို့ရဘူးမကြည့်ပြဘာလို့ရင်တော့ကြောင်းပြန်လို့ကြည့်ဒီကောင်ကဘယ်ကောင်ပုံမှာမိမဲ့ဆက်လာပဲဟောမှာကိုဘောကိုမမမတို့ကဖိဝင်လာတဲ့ဟာကဘာလို့ရှောက်ပုံမှာမသိဘူးဘယ်လိုရမလဲတော့မျက်စိတဆုံးပေါ့ဗျာမျက်စိမြင်ရတယ်ဟောလို့သူတွေးသူတွေးရသူတို့တိုင်တတ်မှတ်လိုက်တာဗျာအဲ့လိုတကယ်တမ်းဘယ်လိုပြောရမလဲဆိုလို့ကိုကျွန်တော်တို့ကိုယ်ပိုင်လည်းဗျာဒီလူတယောက်ကိုဒီလူတယောက်နဲ့တွေ့ရတယ်ဒီလူတယောက်မကောင်းလို့သူကပြောရတယ်ဆိုကျွန်တော်တို့မကောင်းလို့ပဲကျွန်တော်တို့ကနားရထည့်လိုက်ပြီးအဲ့လူရဲ့အကြောင်းကိုကျွန်တော်တကယ်မှမပေါင်းကြည့်ရသူကောင်းမကောင်းလို့ကျွန်တော်မသိဘာလို့ဒီလူနဲ့တွေ့လို့ဒီလူကမကောင်းပြောတိုင်းလည်းဒီလူကမကောင်းနေရမျိုးမရှိဘူးဗျာကျင်မှာအဲ့လိုမျိုးပဲနောက်ပိုင်းကျတော့ဗျာအရင်တော့ဆိုရင်တော့အဲ့လိုစိတ်ညံနေဗျာအခုနောက်ပိုင်းတော့တော်တော်ကျွန်တော်ကဖြစ်လာပဲအဲ့ရှော်လာပဲနောက်ပိုင်းအဲ့လိုပြဿနာတွေပါတယ်ဆိုလဲတိတ်ပြီးဟိုအောင်ဖြစ်တော့ယောက်ျားဆန်လာမယ်အဲ့လိုရှင်းတော့မကျင်တော့ဘူးဆိုလဲတွေးလိုက်တယ်တွေးဘာမကျင်တဲ့တည်းဆိုလဲပြောအဲ့လိုပဲဘာဖြစ်လို့ကိုကဘာမှမဟုတ်ဘူးဗျဘာကောင်းမှလည်းမဟုတ်သေးဘူးအခုချိန်ထိလည်းသိတယ်ပါအဲ့လိုဘာမှမဟုတ်တဲ့အဲ့လိုမျိုးကောင်လေးကိုလိုက်ပြီးတော့အဲ့လိုလိုက်နောက်နေရကြီးကျွန်တော်ကလည်းစားတယ်ကိုကိုကိုလိုက်ကျွန်တော်တော့လိုက်လုံတာရတယ်လည်းစားပြောကြတယ်ဒါကကျွန်တော်ဟုတ်ကဲ့ကျွန်တော်ကျွန်တော်မရပြောကြတယ်ဘယ်လိုပြအဲပြောနေတယ်အဲသားကြိုက်မှာကျုံမဲ့မှာရောက်လာမှသိအဲမိန်ဘောပေါ်မှာပြီးတတိယဘောမှာပြီးကျွန်တော်ပြောတာကလည်းဒီလိုမျိုးဒီ program တစ်ခုကိုယ်နဲ့တစ်ခုဖြစ်လာတော့ကျွန်တော်အရှိန်မှာရှင်းခဲ့ရတယ်အများကြီးရှိတယ်ခင်ဗျာကျွန်တော် reaction လုပ်တယ် reaction ဆောက်တဲ့အချိန်မှာကျွန်တော်လူရင်းနဲ့ဆောင်းရမ်းလောက်နေတာသိလားမင်းကဘာသိလို့လဲဘာတတ်လို့လဲဆိုတော့တကယ်လောက်နေဗျာဆောင်းရင်းအလောက်ခင်ဗျာအဲ့အလောက်ခင်ဗျာတဲ့ဟာမျိုးဒီဘောင်ရဲ့မြင်ကျွန်တော်နည်းနည်းလေးဒါရင်လေးအနေနဲ့ဒီတိုင်းလူတွေကတစ်ခုရောက်နေတယ်ဗျာဒီ lesson မှာကျွန်တော်ထည့်ရုံနဲ့လုပ်တယ်ကျိုးရရဆိုရင်တတိပီးနဲ့တကယ်လုပ်နေတဲ့အလုပ်ဒီ project ကြီးအများကြီးရှိတယ်ဗျာသူနဲ့အခြားတတိပီးမှာပေါ့ကျွန်တော်ခင်ဗျားတို့ဘောမားနေတဲ့ artist တွေနဲ့ကျွန်တော်အလုပ်လေးလုပ်နေတာအများကြီးရှိတယ်ဗျာနာမည်ထုတ်ပေးမကောင်းလို့အဲ့လိုမျိုးလုံးလုံးပို့အတွက်ပို့ကျွန်တော်အရှိမဖြတ်တန်းခဲ့တယ်အများကြီးလေးလာခဲ့တာသူက artist တွေဒီပြောပြောလို့ဒီက artist တွေအများကြီးပြောမှဆိုရင်ကသူတို့ကဒီ program သူတို့ကပြောမှဆိုရင်ဗျာသူတို့ကိုယ်လည်းမနေတာအများကြီးဗျာဒါ artist တွေလို့ကိုယ်နေနေတာတော့ cases နဲ့ producer ချင်းနဲ့လိုက်ပုံအောင်ချင်းနဲ့အင်းကဲဘာမှမဖြစ်ရဘူးရားနေတာသူတို့ဗျာသူစိတ်နာသူတို့မဖြစ်လာတာတွေကိုတတော်သားရလာပုံချရတာမျိုးတွေကသိရတယ်အဲ့လိုမျိုးအဲ့တော့ကျွန်တော်ကသူတို့မသိတဲ့အပိုင်းသူတို့အင်ဂျင်တွေရဲ့ဒီဘက်ဆိုရင်အပိုင်းကိုကျွန်တော်ကရှင်းပြတယ်ပြောတယ်တကယ်အလုံးလုံးနေတဲ့ artist တွေရဲ့သူ့ရဲ့ data ကျွန်တော်အများကြီးသူများတို့မသိတဲ့ artist တွေကဘောမားချင်းပါဆိုတဲ့ artist တွေကျွန်တော်ရင်းနှီးဆုံးမှာဘေးနားမှာထိုင်ပြီးတော့ပြောလို့လုံးမယ်ဆိုကျွန်တော်အဲ့ project ကိုကျွန်တော်အများကြီးရှိခဲ့တာသိမလားအခုဆိုရင်ဗျာသူကဒီ main wall 33 CPU မှာ A0 နဲ့ဗျာမထိုင်ရတာပဲဒီလိုစကားပြောဖို့တခုကျွန်တော်အရှိမရင်ခဲ့ရတယ်ဒီလိုမှမကောင်းဘူးမှမြင်ခဲ့တာမဟုတ်ဘူးအဲ့တော့မှဘင်းကဟိုကဲ့ပေါ့ကဲတော့ဆောင်းယူနေကြတယ်ဆောင်းနေပြောပြတယ်ဒါထားပါရေဘရူနောက်တော့အချိန်ပါမယ်အချိန်ကြီးကစကားပြောอ่ะသူကပါတယ်ဆိုတာအချိန်တစ်ခုရောက်လာခါကြရတယ်သူပြောရင်လို့ကျွန်တော်တို့လည်းပြောလို့ရမယ်ဘရူကကျွန်တော်အိမ်မှာထိုင်နေပြောလို့ရတယ်ဒါပေမဲ့တကယ်လုံးနိုင်တယ်လူနဲ့တကယ်လုံးတဲ့အလုံးနာဗျာကိုဘယ်တော့လုံးပြီးပါလဲဆိုတာ finish ကလုံးอ่ะအဲ့ဒါနောက်ဆုံးမဲ့အဲ့ဒါပဲဆုံးဖြတ်မှာအချိန်อ่ะအဲ့တော့နောက်တစ်ခုအနေနဲ့ကဒါ industry တိုင်းမှာပေါ့ရှိတယ်ဗျ music industry မှာပေါ့အဲ့လိုဒရမာချိုးတဲ့အနုဒီကောင်တွေအားလို့ချက်ဒရမာချိုးရဲ့ပန်းကြီးကောင်ကြီးရှိတယ်တရားခုနကကျွန်တော်ပြောတယ်မင်းကတတိယဆိုရင်မင်းတို့ GM ဒီစစ်ပိုလီစာအကောင်လုံးကြီးရှိတာကိုအဲသိဗျာအကောင်ကဘယ်လိုလုပ်ရလဲခင်ဗျာတိုင်းမဟုတ်ရအဲ့လိုရအောင်ဘယ်လိုပြောအကောင့်နေရအဲ့လိုစောက်ခွားရိုင်းမခံရဘူးလို့ကြာတည်တာငွေတော့မှာမဲလူကြီးရှိအဲ့လိုလူကြီးအဲ့လိုအကြီးပိုင်းရမှာကျွန်တော်တို့အဲ့လိုမျိုးတိုင်မင်းဘာရအောင်လာပါရအဲ့လိုကျောင်းစီဖြတ်ယူပါတာမျိုးပဲအဲ့နောက်အခုနောက်ပိုင်းကောင်လေးရဗျာ2000နောက်ပိုင်းမွေးလာကလေးကြအဲ့လိုမျိုးမကြုံဘူးရက်ွက်ထားတော့ဒီကောင်လေးတည်ရရက်ွက်ဆိုတာ
ဟိုတိုက်ခန်းပေါ်ကနေအောက်ဆင်းပြီးတော့ဟိုချက်တောင်ရိုက်တာလို့ပါတော့တည်ရမှာလားအဲ့လိုမျိုးအဲ့လိုမျိုးလဲစိုင်နေပြသေးရမှာကျွန်တော်ပြောနေတာတကယ်တကယ်မကြုံဘူးသေးလို့ပါအဲ့လိုကောင်လေးလည်းရှိပါဒါတော့သူတို့ဇလန်နဲ့သူတို့သွားမှာပဲအကောင်လေးပါဖြစ်လာမှာမလို့လေဘရိုကလည်းအချိန်တိုင်းသူကပါလေကျွန်တော်ပြောဆိုအချိန်ရပဲတွေ့လာပါပဲမင်းပါဆိုရင်အားလုံးအမရုံပြောစီ။အဲ။စီဒီရ။အချိန်ပါပဲတကယ်တော့အချိန်ကစကားပြောပါလိမ့်မယ်ဗျာ။တည်ရမယ်။အဓိကအဲ့ဒါပဲ။အချိန်ပဲ။ကိုလုံရင်ကိုဖြစ်မယ်။တည်ရမယ်။ဒီတိုင်းထိုင်နေတော့ဘာမှဖြစ်နေမှာမဟုတ်ဘူးလေ။အဲ့ဒီရုပ်လို့။ကျွန်တော်မရှိပါဘူး။ကျွန်တော်တည်ရသူဆိုရဲသူတွေကရှိလာမှာကျွန်တော်။ဟိုကတည်ရအောင်လို့ပြုစီရပြုစီတာချိန်ချိန်လို့ရှိမှာ။ညမကြီးရတယ်နော်လေးလိုင်းရမကြည့်ပါဟိုအေးသေးလေးဆိုတာလေးဒီတော့ပါကျွန်တော်ဘယ်လိုနေလဲဆိုတာအော်အေးကြီးကဲတော့မယ်လောအိုက်ကျူအဲ့ရပါဒါနောက်တစ်ခုမေးမှညာအေးကြီးကိုဒီကတိုင်းပြီးတော့အဲ့လိုကိုကမြူစစ်ကိုကြားတယ်အဲ့လို copy တွေပိုင်းလာအဲ့ဒါရှိတာ copy ဆိုတဲ့အဲ့ဒါလည်းပြန်များလေးစရာဟာလည်းဟိုပြချက်စင်းပြချက်စင်းချင်းလိုက်စင်းလို့ရှိတယ်ယူရတယ်ကျွန်တော်ဒီပုံစံလေးကဒီလိုမျိုးတီးပြီးမှဆို copy အထာလေးတွေပဲလားအဲ့လိုမျိုးရှိကျွန်တော်အားကြီးဘောက်ပြီးကိုလည်းတပိုးစံတဲတီးမေးပါလိမ့်ရှိရတယ်ဘယ်လိုမှမဟုတ်လေဒေါင်းပြီးဒေါင်းလိုက်တော့ဒေါင်းပြီးမဟုတ်ဘူးဒေါင်းလိုက်ဒေါင်းလားပြင်းတယ်ကိစ္စအကြီးကိုဘာလို့စက်ရှိနေရလဲဒေါင်းပြီးကိုတပိုးစံလဲပြောတော့တီးရရကြဲတယ်တော်ပြီးတော့မှာတည့်ရတယ်ဟုတ်တယ်။တောင်းပြီးအကောပြီးတချင်းကိုမှာနေတယ်။ထွန်းနေတယ်မျိုးမှာတော့ဒီပုံစံမျိုးတွေတည့်ပြီးပါ။နောက်ပြီးတော့အစဲကံဦးစစ်ပုံသားလဲ။ဟုတ်ကြုံနေ။အဲ။ဒီမှာသာပို့ရတယ်။တင်ရတာပို့ရတယ်။ဘာညာတော့ပြော။ဟုတ်ကြုံနေ။အဲ့တော့ okay ဒီ energy ကြောင့်ပါနော်။ဟိုကိုလေးစားပြီးတော့အားကြရတဲ့ energy ပါရှိရ။ရှိတယ်။အများကြီးပဲ။တရားပြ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 
အကောတော်များဆိုရင်ဒါခုနစီတူပြောတဲ့ဂျင်းကျွန်တော်စကားပြောတဲ့ movement တော့ application တော့တားမိကြည့်ရတာကျွန်တော်ရဲ့ကျွန်တော်လည်းဒီအမျက်နာဖြစ်တဲ့မူရည်တော်တော်များရဲ့ပြောတာစေးကြောင်းတယ်အဲ့ဒါကျွတ်နေဂျင်းကြီးအထာပေါ့အမှန်ရဲ့ဂျင်းကြီးအထာပေါ့
ခိုးရတာမဟုတ်ပြန်ဂျင်းမီစကားပွဲပုံနဲ့ကျွန်တော်တကယ်ကြိုက်ရတယ်ဗျာသူကသူပြောရင်စကားတကယ်လုံးဝမဆိုင် 4K ရုပ်ဆိုင်တကယ်လုံးဝ fine ပဲစကားပွဲလည်း move မလုပ်တော့တကယ်လည်းကျွန်တော် reflect ယူလာတာအဲ့ဒါအမေရိကန်ကမျိုးလိုက်ရှိဆိုရင် reaction လုပ်တတ်ပါရင် move ယူလာတော်မရဆော့ပလိန်ဗျာမြေရောက်ကြီးကဘာဖြစ်နေလဲသူကဟာမြန်မာကလည်းတချင်းကိုရက်ဒီမှာငါတို့ကဘာနာတချင်းနာတော့ချင်းဘာပြောတာဗီရရှင်ချင်းလေးဒါဒီဘာလို့ဒါပြချပေးတယ်အဲ့ဒါရတော့စားတယ်ခင်ဗျာဆောက်ပဲတော့အခုနေတယ်ဒီ game music တိုင်းမှာပါဗျာတတိယဆိုရင်ဒါတတိယနဲ့ကျွန်တော်ညနေနေ့တင်းဆန်တော့ဟုတ်ကဲ့ဟုတ်ပါဟာလေတချောလေးမှာနေကြအာတစ်တွေရဲ့ flow နဲ့ကျွန်တော်စိုးတက်တယ်အဲ့လိုမျိုး open on flow နဲ့ပဲဆိုတာဘယ်လိုဘယ်လိုစိတ်ကြီးရခဲ့အမေအုံးဘူးနဲ့ကဆိုတာကိုပြီးတော့ find တယ်ဘယ်လိုစိတ်ကြီးရလဲအဲဘယ်လိုပြောမလဲကျွန်တော်လည်းဆိုရယ် track တွေကျွန်တော်ကြိုက်တယ်ပဲကျွန်တော်ဘယ် music မလို့ကျွန်တော်ရှောက်ပြီးဆိုဆိုရင်းဆိုရင်းနဲ့ကျွန်တော်လည်း dream music မှာရောအမေညိပြီးတော့နားထောင်တယ်အမေ UK NY ဘာအစုံမဲ့ဗျာကျွန်တော်အမေအဲလို Japan Dre တွေရောအကုန်နားထောင်တယ်နားထောင်တဲ့အချိန်မှာဗျာသူတို့ရဲ့အဲလို Lee Yu Lee Thing တွေပေါ့ဘယ်လိုပြောမလဲအဲ့ဒါကြီးကအရင်လွှမ်းမှုကခံရတယ်ဗျာတကယ်မှာဥပမာကျွန်တော်အဲ့လိုနားထောင်နေပြီဆိုရင်ဥပမာဒီတယောက်ဆိုရင်ဒီတယောက်ပုံစံတိုင်းပဲကျွန်တော်အဲ့ဒီလုံးတစ်ခုပြန်ဖွင့်လိုက်ရင်လည်းကျွန်တော်ကရေးလိုက်ရေးမယ်ဆိုရင်လည်းဘယ်လိုဘယ်ဘာအဲ့လိုကြီးလည်းဖြစ်နေတာပါအဲ့မှာကျွန်တော်ကဘာညာနောက်ပိုင်းလုံးဝအဲ့ဘာလာလာနားမထောင်တော့အဲ့ဒီလုံးနေကြီးပဲတောက်လျှောက်နားထောင်တာထောင်ရအဲ့မှာကျွန်တော်အပိုင်ရွတ်တာမှာတောက်လျှောက်ရွတ်ပြီးတော့အဲ့မှာကိုယ့်ရဲ့ပုံစံပေါ့ဗျာကိုယ်ဘယ်လိုပုံစံလဲပေါ့အဲ့လိုမျိုးကိုယ့်ပုံစံကိုရှာပြီးတော့တို့တေချာတက်သွင်းဖြစ်တာဗျဒီဇိုင်းမမတေချာလုံးဖြစ်သွားဒီမျိုးစစ်နဲ့မှာဗျအဲ့လိုတေချာလုံးဖြစ်တာအဲနောက်ခုမှာမီးတိုင်းမျိုးဂျုံလုံးကြီးမီးတဲ့နေနေကလို join နေတာအတင်းနေနေအဲ့ဒါခထားနေတာအဲထွက်တာလေဒါအဲ့ဒါဒီနေနေကလို join နေတာပြောပါတော့ပါနေနေလေးကအစာကြီးကပေါ်လာတယ်အစာလေးကပေါ်လာကြာပြီ2018လောက်နေခဲ့အဲ့လိုတချင်းအဲ့လိုအဲ့တော့ကတော့တပုတ်ကျွန်တော်တို့အဲ့အခုတော့စတိုင်မျိုးလေကျွန်တော်ကဆိုတယ်သူကတီးရယ်ကျွန်တော် music video တွေပါနေအောင်မရိုက်လိုက်သေးရယ်အဲ့ဒါထုတ်ပြီးရယ်ပြီးတော့သူနဲ့ကြော်နေတဲ့ဒီအမျိုးပေါင်းပဲပေါင်းနေအဲ့လိုချင်းတွေပါတက်တက်စီတယ်လို့ကအခုနောက်ပိုင်းမှာအဲ့လိုကျွန်တော်အခုလုံးရင်းနေပါပါအခုလုံးကသူကတီးရယ်ကျွန်တော်ကအခုလုံးဆိုရယ်အဲ့ဒါလေးလုံးရယ်အဲ့တော့ပါတချင်းတို့ရှာလို့ပြောပါတော့နောက်တဲ့ credit နဲ့ချက်ပဲဘူးတော်တော်ရှိတယ်ရှိရရှိကျွန်တော်ကန်လိုက်ရောက်ထားတဲ့အခုတခုရှိတယ်အဲ့မှာထွက်တော့ဒီကဘာလို့ပါလဲအဆုံးရတော့ဆောက်ရအောင်ပါဗောတောင်းတဲ့လူတွေလုံးခုပြောရဆိုတတိပီးဆိုနေပဲအခုထွက်ဖို့ရှိတယ်ထွက်ရတယ်ဒီလိုနားနေခုလိုတော့ကျွန်တော်ပြောနေပြီးတော့မှာနောက်ကျတော့ကဲမကဲမအာမွေရာအဲ့လိုအာမွေရာရအေးနောက်ခုနေရာဒီ AC ပေါ့ AC ကမြေပြေစားနေဖြစ်နေဆိုတော့ကျွန်တော်ဘာဘာနဲ့ရောက်တင်းစရဘာဘာနဲ့တင်းစရတဲ့အချိန်ဒီလိုမှာကိုယ့်စီ music line TV မှာအဲ့တော့ဆိုဘယ်လိုဒီမတ်တီးရောကျွန်တော်စုံမဲ့သူကြည့်ရအောင်ပါသူလည်းစုံမဲ့ထားတယ်ကျွန်တော်ကျဲရော TV အဲ့လိုပဲဒီလိုတော့သူဆိုရဲပုံစံနဲ့ဘီးနဲ့ကလိုက်ပဲမှုကြည့်ကျွန်တော်အဲ့ဒီဟာကိုပို့ပြီးတော့မြောက်အောင်ပို့ပြီးဟောက်ပြအောင် TV ဟုတ်တယ်ဟောက်ရင်အဲ့လိုမတီးပြချင်ဘူးတော့မရှိဘူးအဲ့လိုဆောက်တော့လေးဆုံးရအောင်။အကျိုက်ကြီးပဲ။ဘီးရောက်ကောင်းရောဝါရီရ။ဒီမှာဆိုရအောင်။အဲ့လိုပြင်မှာပေါ့။ညာရောလိုပြီးနိုင်မကြည့်ပါဘူး။ဒီပြင်မှာကျွန်တော်ကျဲရည်။ချင်းချင်းလေးပါ။အဲဟိုကပြောမလဲပါလဲ။အဲ့လိုကိုသတ်မှတ်ထားတဲ့လူဦးပဲပေါ့နော်။ဒီ music price တစ်ခုမှာကအဲ့လိုလာပြီးတော့ဈေးဖြတ်တတ်တာရှိတယ်။ဒီမှာဟာအားဒီအခုပြတစ်သိန်းဆောင်းနေတယ်။ဒီတော့အားဆောင်းရများတယ်ကျွန်တော်မှာဟိုတော့တော့ပဲတော့ပါလားအဲ့လိုအထောင်မျိုးကြီးဈေးထက်တဲ့ပေါင်းလေးရှိတယ်။အဲ့တော့အတူတူလာတဲ့ရှိရဲ့ဒီတော့အဲ့လိုမပြောတာမရှိတယ်လားကိုပြုစီတာဈေးကတည်နေတယ်ပြောရဲပါဘူးသူကအလုပ်ခက်ခက်အဲ့ဒီစားလုံးတဲ့ကောင်ကပို့ဆိုးရသေးတယ်အဲ့ဒီဈေးရှော့ပို့ပြီးရှော့လေသူကပို့ပြီးဘယ်ဈေးဈေးလေးလဲတကောင်းနေပါမလားပါလေဆိုတော့အဲ့ဒီပို့စဖို့ရပါဒီသေးလေးဒီသေးလေးပို့ဆိုးတာမျိုးကြည်ရမ်းများတယ်ဗျာဈေးလေးရှော့ခိုင်းတယ်အဲ့လိုကျော်အဲဈေးရောဒီကောင်တော့ကျွန်တော်အဲ့ဒီတချင်းကိုပူတွဲတဲ့ဆင်ရကျွန်တော်လည်းဆင်ပြေတော့အဲ့လိုအဲ့လိုဖြစ်ပေါ်ရတယ်အဲ့တော့အဲ့လို reflect ဒီတရားပေါ်ရောရှိတယ်အဲ့လိုမရှိဘူးကျွန်တော်ဒီကောင်ဟိုပုံမှုတော့ပုံတော့ပုံပဲလို့တည်လိုက်ပြီးတော့အဲ့ဒီဟိုကဒီကျွန်တော် industry မှာဆိုရင်ဘာရှိလဲဆိုရင် copy ဆိုတဲ့ကောင်ကြီးတည် copy ဆိုတဲ့ကောင်
့ user ရာ copy တော့ရှိတယ် pro copy ရာတော့ရှိတယ်အဲ့တော့ pro ကြီးအဲ့ဒါအလုံး copy တော့ဟိုတည်းလာလေပါတော့ချိုးတယ်တယ်ဒီလိုမျိုး copy ရော bro ကလည်းဒီလိုပဲ copy ရယူရလွဲပါအဲ copy ရတော့အဲကိုပိုင်ရေချင်းပဲကျွန်တော်အဲ့လိုပဲဗျာကျွန်တော်လုပ်တဲ့ရုပ်အရာတစ်ခုကိုကျွန်တော်အဲ့လိုအကောင်းဆုံးပဲကျွန်တော်လုပ်တယ်ဗျာအဲ့လိုအကောင်းဆုံးစဉ်းစားပြီးကျွန်တော်လုပ်အဲ့လိုမျိုးပဲဒါဘယ်လိုသူတို့ကတော့ဘယ်လိုတွင်းနဲ့လုပ်လဲတော့ကျွန်တော်မသိဘူးဟောသိရပါဒီလိုပါပဲလူကအားလုံးကကိုယ်စိတ်ကိုယ်လုံးနေဆိုတော့ကောင်းပါမယ်အဲ့လိုအားလုံးကဘာအော် Justin Bieber ကြီးက baby baby ဆိုမြန်မာနိုင်ငံမှာ baby baby ဆိုလိုက်ရင်ငါလည်း Justin Bieber လို့ဖြစ်သွားမှာလားဆိုတွေးလိုက်ပြီအားမျိုးပေါ့ကျမအဲ့လိုမျိုးလာတော့ဘာလို့မသိဘူးSorry, Korea, sorry, Kara. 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 Sorry,ကိုရီးယားဂျပန်အော်ရောကျဲလိုက်ပြီကိုရီးယားဂျပန်ဟုတ်ကဲ့ကိုရီးယားဂျပန်ဒွေးတော့အစုံပဲဗျာသူနိုင်ငံကနေပြီးတော့အခုအာရှဘက်မှာဆိုလည်းအဲ့လိုအများကြီးပဲဗျာပေါ်လာအဲ့ဒါကြီးနားထောင်ပြစ်တယ်ကျွန်တော်တော်တော်ဆိုးမိုးတာတော့တော်တော်ဆိုးမိုးတာကိုရီးယားဂျပန်ဟုတ်အန်နိုင်ဒွေးတွေပေါ့ဘွန်ဒွေးဗျာအဲ့ပေါ့လေအခုတော်တော်ညှိနေကျွန်တော်နောက်ပိုင်းမှာပါတော့ဒီမြန်မာတိုင်းဆိုတာနောက်ပိုင်းကီးဘောဒ်ကဖိုင်းလားkeyboard လေးကျမ်းပါတိုးလေသူ့ဟာကိုကျမ်းနေပြောတယ်နောက်ပိုင်း keyboard ကဟိုကတော့ရုံမှန်ရတယ်ဒီတော့ဆိုရင် j ကိုလို့ရင်းနေပါခေါ်လိုက်တော့ကဖြုတ်လာတယ်ဆိုတော့တော်ကြီးကောင်းရဲ့ speed ကလည်းပဲနောက်ပြောလို့ရှုပ်လို့မရဘူးလေအဲ့ဒီကောင်းကြီး industry လို့လည်းဟာဟိုဒီကတချို့ကလည်းများဟိုဘလို့ဖြစ်နေ main cat main ဒီမှာ j ကိုလို့ကောင်းလေးကောင်းမှာဖြုတ်နေတဲ့ကောင်းကြီးတကယ်စောင့်ရမယ်နောက်ပြောဒီကောင်းကြီးမှာပြောဆိုရင်ဟိုကပေါ်ရီးယားကလည်းไฟเนี่ยแล้วพี่ก็อนาคตนี่ก็เพลงเนี่ยสะสมได้สาวยังงงเลยอ่ะสาวยังนี่ก็ตะบี้เนี่ยโปรโปรเปียอ่ะแชร์ตัวบรูตัวโชว์เนี่ยหลูซินว้าอยู่เว้ยนี่ลงอ่ะไอ้เช่งอ่ะลงอ่ะกองลงมั้ยอ๋อเนี่ยมวยอ่ะมันลงมาติดล่ะเราเจอตาบอกนี่ดิสาเนี่ยนี่ตะบี้อืมมวยล่ะเอาไปจี้ด่าเลยมันจะจุยด่าถั่วด่าลงอ่ะแบบไปมาทีสาวยังแซ่บเนี่ยมวยอ่ะกองไหนน้องไหนกันกองไหนตะบี้ดิเกบอကြည့်စီတော့မှာတကယ်ဒီကောင်ရဆောင်ရည်ကြိုက်လာတာအမှန်တကယ်တော့ဒီနိုင်ငံရဲ့ industry မသိတာဘူးတိတာမသိဘူးပြောမယ်ဆိုရင်ခုနကပြောလို့လည်းသိတယ်ဘယ်လိုကြော်တော့ဒီကဆောင်ရည်များတဲ့အခါကျတော့ဒီထဲကမဝင်လာခြင်းကြောက်ဘူးလားသိတယ်ဘယ်လိုပြောမယ်ဆိုဟိုကောင်ရဲ့ local တွေလည်းဆိုတော့စီးပွားရေးရည်ကြည့်အောင်အောက်ဒီနိုင်ငံ industry ကိုဝင်လို့ငောက်ရတောင်းရဲ့ခြင်းအဲ့လိုပဲကြည့်လို့ဒီအဲ့တော့တော်မှန်ကြတော့ပါလာတော့ဝန်ဆောင်ရရှိတယ်။အေးပါပါ။အဲ့ဒါမယ်ရအောင်မျိုး။ပျောက်ပါ။နောက်ကြောက်ပျောက်သွားတော့ပြန်ဝတ်ပေါ်မယ်။တကယ်ကအဲ့ဒါဆောင်းရဲမျိုးပေါ်တော့အရင်ကတကယ်တကယ်တော့။ပြီးတော့ music ကလည်းတက်တက်နေတော့ဘာဖြစ်နေတာရှိ။အဲ့တော့ဆိုတော့ကျွန်တော်တို့ကိုဝန်လာပါတဲ့နေရာခုနဲ့တော့ဗျာဒီနေရာကောင်းမှာဘလို့လို့ဖြစ်ချင်တယ်ဆိုတော့ရှိကြမှာဒီအဲ့ဒီ music ကလည်းတက်တက်ဘာဖြစ်နေတာရှိ။အော်ဘာလို့ဖြစ်နေမှာသူတို့ကြိုက်နေပြီးရပါပဲကိုယ်တို့ပြီးလိုက်ရတာသူတို့ကြိုက်ပါတယ်စိတ်ချမ်းသာပါတယ်ဘယ်နှကတော့မှပဲလေးတို့ကကြိုက်တယ်ဘုန်းကြီးကတောင်းထည့်ပြီးဟဲ့လဲလိုက်ချင်းကြိုက်တယ်ဘာပြောလဲဘာလို့ထည့်ပြီးရလဲချင်းတက်ဒီကောင်ကကြိုက်ပြီးတာအဘအတိတ်ပြီးရကျွန်တော်ဒီလိုပဲကျွန်တော်ဘယ်လိုရကြိုက်ရကြိုက်ရကျွန်တော်ကြိုက်တာကျွန်တော်လုံးနေအောင်ပါပဲတဲ့ပါကျွန်တော်နဲ့အဲ့လိုကျွန်တော်ကြိုက်တယ်လို့မျိုးကျွန်တော်ရဲ့တခြင်းကိုကြိုက်တယ်ဆိုတော့ကျွန်တော်နဲ့အဲ့လိုစိတ်ချင်းအဲ့လိုမျိုးတူညီရလို့ကျွန်တော်ခံစားရတယ်ဗျာအဲ့လိုလည်းကျွန်တော်ကအဲ့လိုဘယ်လိုပြောရမလဲအဲ့လိုဟိုလိုမျိုးစောက်ကြီးစောက်ရပြိတ္တတွေပါအဲ့လိုမျိုးတတ်မှတ်တာမဟုတ်ဘူးကျွန်တော်ကအဲ့လိုဘောရာလိုပဲဗျာတင်ပါကျွန်တော်ရဲ့ဒီလိုမျိုးလှုပ်ထားတာလေးကိုသူလက်ခံပြီးရအဲ့လိုပုံစံမျိုးပေါ့သူတို့ရဲ့ရှင်ထဲကိုရောက်ရရပြီဗျာအဲ့လိုပဲ
ဘာကျွန်တော်ကလုံနေကောင်းကောင်းမို့တခြင်းနေမှာမရှိရသေးရောအဲ့လိုโอเคအဲ့ဒီပြရတယ်တော့အခြေအခြေမှာပုံလာလို့ရှိတာဟုတ်တယ်ပပပဲရှိုင်းလေးပါဖြစ်အဲ့ဒါရောက်သေးတာမင်းကြီးပါစီဒူရီ music career နဲ့ပတ်သက်လို့အားရဖြစ်ချင်တာရှိကြိုက်ရင်နားထောင်ဖို့ဗျာတည်မှာရှင်မချင်းနီးရဲ့သူတွေနားထောင်ဗျာအဲ့ဒါဆိုကျွန်တော်ပို့ပြီးသဘောကျရတယ်မှာကျွန်တော်လည်းကျွန်တော်ကြိုက်တယ်ကျွန်တော်လုံနေရတော့တည်မှာသူနားထောင်လို့ပျော်သွားရင်ကျင်းတယ်ဗျာဒီကသူရင်လည်းရောက်သွားရတယ်ဒီကဗျာဒီမှာဘာမှမျောလေးချက်မှမထားပါဘူး။ထားလည်းဘာမှမမရတာ။ဟုတ်ပါဘူး။ဘာမှမျောလေးချက်မှမထားဘူး။ကျွန်တော်လုံနေရပဲကျွန်တော်တို့ကဒီမှာအဲ့ဘာတူးပဲ။ဟိုလည်းဖန်လေးပါတယ်လို့လည်းတတ်မှတ်မနေဘူးဗျာ။သိရမလား။ညီကိုေပေါ်လာလို့ရေလို့ပဲ။အကုန်လုံးကြိုက်ရင်နားထောင်ပါ။သိရမလား။အဲ့ဒါချင်းသဘောကျရဲဆိုအာဟုတ်ပြီ။ကျေးဇူးတင်တယ်။ကျေးဇူးတင်တယ်။အဲ့ဒီရောဒီဟိုပြောတဲ့ music producer တောင်းနေတယ်ပေါ့။နောက်ကအားရင်ဖြစ်ချင်တာရှိတယ်။ကဲရဲ့ပတ်သက်လို့အကြောင်းမှကြပေါ့တချင်းဆက်တော့မဟုတ်ပါပဲအဲဆက်တော့မဟုတ်တယ်မှာအဲ့လိုမျိုးအဲ့လိုဗျာကျွန်တော်အဲ့လိုဂျုံကျွန်တော်တန်တန်တစ်ချောက်လုံးမှာဂျုံတွေးခဲ့ရတဲ့လူတွေရဲ့အကြောင်းတွေပေါ့ဗျာအဲ့လိုမျိုးဟာတွေကိုနည်းနည်းအဲ့လိုစားတော့စားရတဲ့ချင်းပုံစံတွေကအဲ့လိုဒါပေမဲ့အဲ့လိုအယ်ဘမ်တစ်ခုလုံးက Dream Music Type ကိုအကောင်တော့ Music Dream Music Type ပဲအဲ့လိုတပုတ်လောက်ပဲရှာရှာပါပါအဲ့လိုအုံတော့ဖြတ်မဲ့တချင်းတပုတ်ပဲပါအဲ့လိုလုံးဝ surprise အဲ့ဒါတော့လုံးဝလမ်းလမ်းရေလမ်းအဲ့ဒါရောပါပေါ့ကိုရလာတော့အစ်စီပြီးဟောအကုန် ready ဖြစ်နေပြီဘာလို့ပေါ့တလပိုင်း73ရက်နေလောက်ပေါ့အဲ့ဗန်ကိုတော့ reason ပေးမယ်ဟိုပါတီလေးလည်းအဲ့လိုလုပ်ပေါ့ pre order လည်းအဲ့လိုအရှင်ဖြန့်တယ်ဖြန့်တယ်အနေနဲ့တူ okay okay လာခဲ့လေဘယ်လိုဘယ်ရအောင်အချို့ကောင်ရရှိတယ်ဒီကောင်အားလေးကို support လုပ်ရ support လုပ်ရဒီကောင်ကိုလည်း support လုပ်မပေးဆိုလို့ရှိတယ်ဒါပြီးတော့ sound ထုမဲ့ကောင်ရရှိတယ်ဒီအဲ့တော့ကျွန်တော်တော့တကယ်တော့ကြားရတဲ့ artist ဆိုရင်ကျွန်တော်အခွေထွက်ရအခွေကို busy အခွေထွက်မှာနာကတူလေဝယ်နေကျွန်တော်နောက်ပြီးတော့ပေါက်ဝင်နေတာစောက်လို့ရှုံတော့ကပြီးတော့ပြရလဲပဲဟိုနောက်မိကြရင်ပြောင်းတားရင်ကားနဲ့မိကစောက်တော့တာအဲ့ဒါကတူရတော့ပါ Okay okay အဲ့ဒါဆိုပြီးတော့အခွေကိုနှစ်ခွေဝယ်ပြလိုက်ရင်ရမ်းပြီးတော့မှလည်းကျွန်တော်အဲတကယ်ကိုတော့ကြားတဲ့အားလေးဆိုတော့ကျွန်တော်တကယ်ဝယ်ပြီးဖုန်းနေပြီးနောက်ပြီးတော့ဒီခု main ball လို့လုံးမဲ့ပွဲဆိုရင်လည်းဒါတော့ကပြင်းရောပါမယ်ခင်ဗျာဟိုကမင်းဘောမြတ်ကကြည့်ရမနေနိုင်ဘူးလို့ပြောတဲ့တော့ကေလာကပွဲဟုတ်တယ်ပဲအဲ့ဒီကတော့ပွဲမင်းသားပဲနော်ကဲချက်ပဲကျော်ကျော်ကျော်အဲ့နောက်ခုနေတယ်ဗျာဒီခုဆိုရင်ဒီကျွန်တော် NSC ဘာလဲဗျာတဖြည်းဖြည်းစိတ်ဝင်လာတာကဘာဝင်လာလဲဆိုရင်ဘာသာစကွန်လာဝင်လာတယ်ဝင်လာတယ်ဘာသာစကွန်လာဝင်လာတယ်ဝင်လာတဲ့အချိန်မှာအဲ့ဘာသာစကွန်လာယူတယ်ပါပါအဲ့လိုမျိုးကြာ easy လို့ပါတော့ပါတယ်ဒီဒီတော့ပါတယ်ပြောမှလာယူလက်ကောင်လာနားလိုက်ရခင်ခံလာတယ်ဆိုပြီးစင်မပြေလို့သူတို့ယူလဲဆိုတော့ထားပါအချို့ကတော့စင်ပြေနေရဖို့မှာကျွန်တော်ယူလာလည်းရှိတာပဲအခုကအားလုံးအစင်မမပြေတာချို့ရတယ်သူအေးရရတက်ဆက်တယ်တချင်းပြတ်လို့လာလို့ပါလို့အဲ့လိုကြောင့်ယူလာတယ်ဆိုတော့တပြိုးပေါ့ကိုကြောင်းနေကိုပေါ့အတူပြောလို့ကျွန်တော်ကတော့ဘယ်လိုโอ้ลองดาซะโหบามาไม่ยอมหูยาเลยว่ะกูเล่นแน่กูไอ้เหล่านี้กูเตียมากูเล่นแน่กูปะสันชะเลยไอ้เหล่าแพ้ยาเลยส่วนไอ้เหล่าย้ายเลยโหลลองมาซะให้เนี่ยปะตะพี่เจอเซ็งมวยตากูเล่นแน่กูยอมครับยอมเลยยอมเลยอ่าเดี๋ยวๆโหก็เจอแต่ไอ้หนองซายาโหเปลี่ยนไปแล้วไม่หมะเลยจริงๆนะกูดันซ้อโหลบามาเลยลองไปแก้ตายายเนี่ยว่ะโอเคไอ้เหล่าสมหมะตายครับถ้าที่มาอุดๆเออแล้วเอามาเนี่ยบลูซ้อยบลูย้าบาเลยสู้เนี่ยไม้ใส่ตัวยายนี่เมยဒါအစ်မရရှားပါဗျာအဲ့လိုကြီးလည်းမဟုတ်ပါဘူးတကယ်ကျွန်တော်တို့ဒီမှာခွေးပြစ်သွားတဲ့လူတွေမှမနေဘူးအများကြီးပဲလောင်းလာအဲ့လိုဒီဂိမ်းနေနဲ့ပတ်သက်ပြီးရောပဲလေအားဖြင့်ဂိမ်းစကော
ကြီးကစိတ်ကြီးစိတ်ကြီးဟုတ်တယ်အဲ့ဒီဟာတကယ်ဆိုးတယ်ဒါတော့ပါကျွန်တော်ခံယူလိုက်တဲ့အချိန်မှာကျွန်တော်အခုမင်းရှင်ပြောတဲ့အချိန်မှာကျွန်တော်ဟိုနေတယ်အောင်းတဲ့ပတ်တယ်စွမ်းသာလူပါလားမင်းအင်းကဲမရှိလားဆိုတော့တွေ့ရတယ်ဒါမှကျွန်တော်မယူဘူးအဲ့ဒါကျွန်တော်ရေရင်တော့တာတိုင်းတာတစ်ချင်းနေပါတယ်ဒါပေမဲ့တော့တချို့တိုင်းတာရတယ်တကယ်ယူတယ်ဟာတကယ်ဆော့ရင်တကယ်ရတာအဲ့လိုမျိုးတို့ဒီမှာဘောမှာဆိုဟုတ်တယ်တကယ်အဲ့လိုလူရှိရလေဘယ်လိုကျွန်တော်ရဲ့ဘောကမပြင်းဘူးအခုတော့တို့ကနေပြီးတော့ကိုအကောင့်နဲ့ဆော့လူဒီဘယ်ဘက်မှာအဲ့ဆော့ရတဲ့ကရှုံးသွားရဲ့ဆိုရင်ကိုပတ်ဆက်ပြန်ပတ်ဆက်နေရပတ်ဆက်ပို့ပြီးတော့ညံ့ညံ့ရဒါပေမဲ့သူတို့ဆော့တာရှုံးပါလေဆိုပြီးကိုကထိုင်းကြီးဆူတောင်းနေတဲ့ပုံစံကြီးကဟိုတပားသူမျက်ရည်ယူတာဆော့ပါဦးဒီမှာဒါကျွန်တော်ခံစားရခံချက်တစ်ခုရတယ်ဘယ်လိုဘာပါမပါဆိုရင်အဲ့မှာခံချက်ရှိတာအဲ့ခံချက်ကဘာတစ်ခုလဲဆိုရင်ကျွန်တော်ပြောချင်တာအဲ့ဒီခေါင်းစားနဲ့ပတ်သက်ပြီးတော့ငင်းက artist တွေကဘာပါကြားဆိုရင်ကိုရဲ့ audience ကိုရဲ့ပတ်ဝန်းကျင်ကိုမင်းဟိုစိတ်ပြတ်လို့မရဘူးညီမတယောက်နဲ့တောက်နေတာတော့အဲဒီစိတ်ရောမင်းနဲ့တောက်ကောင်းတယ်ဆိုတော့လည်းမပြတ်လို့ကြည့်နေတာဒါပေမဲ့ဟုတ်ပြီခုနကကွန်မန်ဘုံကပြောတာကူလန်ရောကွန်မန်ကလေးရှင်ဒါတော့ထားလိုက်ဒါပေမဲ့မင်းဒီကနေထိုင်တစ်ခုရောက်လို့မင်းကိုဝတ်စုံလာတာပြီးတော့မှသာအဲဒီစုံလာတာပြီးတဲ့အချိန်ကြီးတစ်ခုမှမငါတို့ကစောင်းလို့တောက်ဖို့မရှိဘူးငါတို့ကရှင်လိုက်အဲဒီဒီစင်ကြီးကကျွန်တော်ရဲ့အခိုင်အောင်ကိုထင်တာအဲ့တော့မင်းတချင်းလောက်ခဲ့တော့ကူလောက်ခဲ့အဲ့တော့မင်းလောက်ခဲ့မင်းရှင်းနိုင်ခဲ့တဲ့ဘဝကိုမင်းလောက်ခဲ့ပြီမင်းတို့ချင်းတစ်ပုတ်ရဖို့ဒီတစ်ပုတ်ရောက်ပြီမင်းတို့ survive ရအောင်ရှင်းနိုင်ခဲ့ရတယ်လူကြီးရုံးခဲ့ခဲ့ရအဲ့တော့မှငါပြန်မသွားဘူးနေငါကတော့ငါဒီအောင်မယူနေတာငါ့ဘူကတမင်းနာကြည့်ပါတယ်မင်းဘူကတမင်းနာကြည့်မင်းကလည်းရှာစားတယ်အဲ့လေအဲ့တော့ငတ်ခဲ့ရတယ်ဂျုံဂျုံရင်လည်းဂျုံမှုခဲ့ပါပဲလူရကဒီအလောင်းသားကြီးရမှာဟောတိုက်စီဟောတိုက်နဲ့ကားနဲ့နေရမှာကအဲ့လိုဟုတ်ပါဗျာဘယ်လောက်ရမှာလဲလုံးလေဒီကလုံးတယ်ကျွန်တော်တို့ရင်းတယ်ကျွန်တော်တို့လာအခုပေးမယ်လာကျွန်တော်တိုက်လုံးကားစီးလာလာကြောင်ညာပေးမယ်ကျွန်တော်တို့ကောင်းကောင်းယူအောင်ကြောင်ညာတေးချအားဆိုင်ပြီးရေးပေးဦးမှာအဲ့အတွက်တိတ်လာဒီကအတူအဆနဲ့ဗျာဘာမှမဟုတ်ပဲကိုကြောင့်နဲ့ကိုကအစိတ်ကောင်မဖြစ်သေးဥပါတိုင်းမြန်ချိန်ရတယ်ကောင်းမှာခက်ကလည်းပြက်နေရတယ်ကြားရဗျာလူတွေကိုစိတ်မရှုပ်စေဘူးအဓိကပဲဗျာဒီမှာကိုပေါ့ဝင်ချိန်မှာကိုကဘလို့လူမျိုးပြစ်ရှင်တန်းမှာလဲသူများကိုစိတ်ပေးမဲ့ကောင်ဖြစ်မှာလားဒါပဲအဓိကဗျာအဲ့လိုအဲ့တော့ကျွန်တော်အဲ့လိုပြောတာပြောလို့ခုနကပြောတော့ငါဘယ်လိုလဲမရှောင်တာဒီတိုင်းရအဲ့တော့ဘူးမတန်ဟိုဓာတ်ချောင်းကမင်းယူနေမှုလားဆိုဓာတ်ချောင်းခင်းထောက်ရဘူးမပေးနေတာဆိုငါတို့ကအဲ့ဆိုတော့ဘူးဒီမလာဘူးမင်းစတာပဲနဲ့ရှာတာမရှောင်တာဒါဆိုရင်ဘူးစစ်တော့ဘူးပဲအဆင်မပြေလို့ဆိုရင်ဓာတ်ဘူးကဘူးမဲဘောတော့ပြောတာမဟုတ်ဘူး Yeah yeah ဘူးစစ်တော့ဘူးအတွက်ငါဒီအောင်ယူလိုက်ရတယ်မင်းဒီနဲ့တိုင်းနဲ့ယူနေတာဆိုရင်မင်းဆိုင်ကားနေနေကူဒီထဲနေနေအဲ့တခုလောက်ပေါ့ဗျာငါအဒီကကြောင်းအောင်ယူလိုက်ရပါတယ်မိဒီယာကျွန်တော်ပဲမလုံတော့ဘူးဆိုတော့ဖြစ်နေဒါကျွန်တော်ရခင်ဆိုတော့ပြောပြတာပါလေမင်းဘာဘာမဲ့လေအာရစ်ရောက်ဖို့ခံတိုင်းဆိုရင်အားလည်းကို audience တွေကိုအစိတ်မပြေနေပါဘူးဒီကအစိတ်တွေကိုတောက်တဲ့အစိတ်တိုင်းမတိုင်းဘူးဒီကောက်ကိုစော့ရင်စော့တာကောက်ကိုခွေးပြီးကောက်ခံတယ်အဲကိုဖြစ်ကိုခံရတာကိုဖြစ်ကိုခံရပါတယ်ဒါကြီးကအစီးတော့ဘယ်လိုလဲဒါဒီလိုတော့ तू လည်းသိမလားသူ့အကြောင်းပြချက်နဲ့သူကိုရှိမှာပေါ့ဒီမှာဒါပေမဲ့အဲ့လိုပေါ့ကိုเจ้าเนี่ยတော့သူများဘွားကြီးပျက်စီးသွားအောင်တော့မလုပ်စေချင်ဘူးဗျာတိတာအဲ့လိုမျိုးအစိတ်ကောင်ကြီးမဖြစ်ချင်ဘူးဗျာဒီကအဲ့ဒါပဲဒီကကျွန်တော်ရောရိုင်းနေဗျာမယုံပါဘူးဟုတ်တယ်အဲ့ဒါတော့ဟုတ်တယ်ကျွန်တော်ရိုင်းရင်ရိုင်းပဲဗျာစိုးဝင်စိုးဝင်ဒါပေမဲ့အချင်းကိုင်ဗျာကိုเจ้าကိုဗျာသူများဘာပါပဲရိုင်းရဲ့ဘာဖြစ်ဟိုပြောချင်းနေအကြောင်းရတယ်အဲ့မှာကိုဟိုဟာအဲ့လိုမျိုးတွေးလိုက်ရတယ်အဲ့မှာငါအဲ့ဆိုငါတို့ပြောချင်းတာငါတို့ကလောင်သားရှူလို့စိတ်တော်ဖြစ်တယ်ပြောချင်းတင်နေဦးမယ်ဒါပေမဲ့အဓိကကိုယ်စိတ်နဲ့ကိုယ်ခန္ဓာကိုယ်ကိုကြိုက်တာကိုလို့ဒါပေမဲ့ပေါ့ရင်းမှာကိုကဘလို့ကောင်းပြီးရှင်တန်ပါလေဆိုတာအရေးကြီးကိုကကိုတွေးပေါ့ဗျာတည့်ရမှာငါဘလို့ရှင်တန်မလဲအဲ့ဒါကတော့တတိယပြီးပြောလို့ပြောအချိန်အခုကြာပြီမြေဆောင်ခဲ့ဆက်အချိန်ကြီးကဆောင်ခဲ့ရဆက်ဟုတ်တယ်ဟုတ်တယ်စစ်တဲ့အခါကြာရင်ဒီကဒါကျွန်တော်မြင်နေတွေ့နေရတဲ့အရာမျိုးပေါ့နော်ဒါကျွန်တော်အသိဉာဏ်မှာပဲအင်မျိုးသားမိမာရရှိရတယ်သူကဘယ်လိုလဲဆိုတော့နောက်ပါတောင်းရတကယ်ဖိုင်လိုက်မိုက်တာလည်းရှင်တော့ပါဒီကောင်ကြီးကဘလို့တော့ပေါ့တော့မပေးနဲ့ဆိုတော့ brand image ထိလိုက်မပေးတော့တဲ့အားဖြင့်ရှိတယ်တိ့ဘာပဲကိုယ်ဆိုတာပြောမရဘူးလူဆိုတာပြောလို့မရဘူးတော်ရင်လုပ်နေရတယ်တော့တကယ်တော့ဒီမြာအမြင်ဆုံးရောက်တဲ့အချိန်ကျရင် brand ရိုက်တော့အဲ့ brand ကပြလိုက်ပြီးတော့တကယ် sponsor ပေးတော့မယ်ဆိုရင်ဒီကောင်ရဲ့ image ကိုကြည့်ဒီကောင်ရဲ့နောက်နောက်ချင်တာကတော့ဘယ်မှာ brand image ထိခိုက်ရဆိုတော့အဲ့လိုလုပ်ရတယ်ရှိတယ်ဘာမှရည်ရှိကြည့်ရမှာလေဟုတ်တယ်ကြည့်ပြီးတော့ယူလိုက်တာကတိတ်တော့မ find လို့ပြောတယ်ทำท่าไล่บ่ปูตั๋วบ่สิซุบิซุบิซุกันวะตาเพชิยาวปล่อยลงมาไม่ได้เนาะเดี๋ยวมาเจ้าเนี่ยเดี๋ยวเอาแก่แหละอ๋อๆๆ
စိတ်လျှော့လိုက်ပါ bro စိတ်လျှော့လိုက်ပါအေးဒီလိုမျိုးရှေ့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 နေရအောင်ဟာတော့ပြောတာလေလေးလေးပါအဲ့ဘီရလေးကြားရအောင်နေရအောင်ဘီရတော့ကျွန်တော်စိတ်ရှိတယ်ဘီပဲဘီ only ဟိုမှာဟုတ်စီတူးရဲ့ပါတယ်ကျွန်တော်ကျိုးစောင်းအကြီးများလို့အာပစားထွက်သမျှအတန်နေပါဒီခိုင်းလားရှာပြီးတော့စိတ်တင်ညစ်တာကြီးခဲ့ရတယ်အဘိနေရဲ့ပုံကြီးခဲ့တယ်ဆိုတော့သူကျွန်တော်တိုက်လေကောင်းကောင်းတီးတယ်တီးတယ်လို့နေတော့ပြောတယ်ဘာလို့ပုံအိုင်းပြနေလဲဘာလို့ပြောလဲအေးโอเคนาวีโคดาวคือมีวินคือนี่ครับนะครับเออดูตริวีนี่แหละไอ้แอร์เวลป่ะเนาะยาๆคือสึกเนี่ยยกขึ้นไงอ่ะကျွန်တော်ဒီ first and first mini event EP လေးပေါ့နော်6ပုတ်ထပ်သွားပြီးတော့ကျွန်တော်ဘာမှအဆအပြားဘာမှမလုပ်တော့ဘူးကျွန်တော်ထားတာဒီလိုပဲတချင်းနေအဲ့လိုမျိုးတွင်းထားရရှိရဲ့လို့တပုတ်သားတပုတ်သား6ပုတ်လောက်ထပ်စုပြီးတော့အဲ့လိုဒီတိုင်းပဲတပုတ်လောက်ရိုက်လာအဲ့လိုမျိုးပေးဖို့ဒါပေမဲ့အဲ့လိုမျိုးကျွန်တော်ဗျာအဲ့လိုဟိုတေချာပြန်ပြီးတော့စဉ်းစားကြည့်ရပါဗျာလူတယောက်မှအဲ့လိုမှတ်တိုင်တစ်ခုဆိုတာရှိရဲ့ဗျာကျွန်တော်ရှေ့ရလူတွေ site ထူပါတယ်မှတ်တိုင်သူတို့ဘယ်သူလဲဘာလဲဆိုတာကိုသူတို့ကဗျာဒီလိုမျိုးသူတို့ရဲ့စိတ်ခံစားချက်တွေကိုဒီလိုပစ္စည်းချက်ပြီးနေပဲဖြစ်ဖြစ်ဗျာသူတို့ရဲ့တစ်ခုခုနဲ့သူတို့ကအဲ့လိုမျိုးမှတ်တိုင်တစ်ခုစိုက်ထူသွားတဲ့ပုံစံမျိုးပေါ့ကျွန်တော်လည်းဗျာအခုဒါတွေကိုလုံနေရောလုံနေရပဲဒါပေမဲ့ကျွန်တော်ဆန်တော်ဝါဝါနဲ့လုံနေတယ်လို့ကျွန်တော်ကအဲ့လိုခံစားနေရတော့ကျွန်တော်လည်းအဲ့လိုဖင်ရှားကြည့်နေတာဟုတ်တော့ပြောတာတဲ့ပါအဲ့မှာစပြီးတော့ကျွန်တော်လည်းဒါလေးလှုပ်လိုက်ရင်တော့ငါတို့ကတော့အဲ့လိုမျိုးဘယ်လိုပြောရမလဲနည်းနည်းလေးပေါ့ဗျာကို့မှာဘယ်လိုမျိုးဒါလေးငါ in the bin နဲ့လှုပ်ထားတယ်ဆိုတဲ့ဟာလေးတစ်ခုရှိကြည့်ရင်တော့ပါပဲအဲ့လိုပါပဲပြီးတော့ကျွန်တော်လည်းအဲ့လိုဂျုံနေရတဲ့ဒီဖြစ်ပျက်တွေနဲ့ဒီခက်ကလာနဲ့အဲ့လိုလိုင်ရောညီတွေဖြစ်နေရောကျွန်တော်ရဲ့တချင်းနေနဲ့ဒီຢာတွေနဲ့အဲ့လိုမျိုး quality ဖြစ်တော့ကျွန်တော်လည်းလာတည်ပြီးတော့လုပ်လိုက်အဲ့တော့ဟိုဟာဒီခုရဲမှာဆိုရင်လည်း feature ရအားနေနေပေမောပါတယ်ကိုရှိုးကိုရှိုးသူအောင်ကိုမဲပါတယ်ပြီးရင်ကိုနေကြီးပါမယ်ကိုပစ္စည်းလည်းပါမယ်အဲကိုပစ္စည်းလည်းပါသေးရဲ့ကျွန်တော်တို့ကျွန်တော်တခြားလို့ surprise အပုတ်တွေလည်းရှိသေးတယ်အဲ့လိုမျိုးဟို Tossie Dot 21တို့လည်းပါတယ်ပြီးတော့ဒီ0 gun 2လည်းပါတယ် striker k တို့အဲအဲ့လိုဒါဆို generation အရအဲ့လိုကျွန်တော်တို့မတိမ်မင်းလေးဗျာဒီအငယ်ပိုင်းနေတော့သူတို့ဒီလိုမျိုးအကြီးပိုင်းနေတော့ရောပြီးတော့အဲ့လိုတဲတာဟိုဒီပြဆောင်းရဲဆောက်ပြပါဒီတော့ကြည်ရကိုကျဲနေကျွန်တော်တို့ဒီတော့ဖုန်းကနေတော့ဘောက်ပိုင်းကြတော့ဖုန်းကမပြောပြတော့ပြောပြရမှာဘောက်ပိုင်းမှာကျော်တဲ့ event ဦးလုံးကြီးတတိယနေ့စသုံးလို့ပါအော်အေးမပြေးရကြတော့ဟုတ်ကဲ့ပြတိုင်းအားလည်းမပြောဘူးမပြောဘူးဒီကတော့ပြောတယ်ပြီးတော့အဲ့ဒါ subscribe တခုပြောဖလက်ပိုင်းကရန်ချီဆိုပဲဘယ်လီတပုတ်ကြီးပါပါသေးအချက်ချင်းတပုတ်ပဲအဲ့ကောင်လေးနဲ့လို့ဖလက်ပိုင်းကဘယ်လီမိုက်ရှင်လေးပေါ့တော့ပြောတယ်ဘယ်လီနဲ့ collaboration တပုတ်ကြီးအော်တော်တော်မိုက်တယ်သချင်းလေးလည်းလမ်းဒီကစောင့်ကြည့်မှာကောင်းတယ်ဟုတ်ဘူးဘယ်ကနေလဲမှာပါစောင့်ကြည့်ပဲဗျာတင်လာဆိုအာဖုန်းဆက်ဟဲ့ကကျွန်တော်တို့ကလည်း unit video ကြောင့်တင်လို့ပါကျွန်တော်တိုင်းစီမှာနားတာအဲ့တော့မပြောဘူးရှာကြီးကမပြောဘဲနဲ့တချင်းတွေကိုချိန်တော့လေချိန်တော့ပြောင်းလိုက်ကပါမီနီတို့လုပ်တဲ့ပွဲမှာမှာကျွန်တော်ကိုပြောတာအဲ့ကျွန်တော်လည်းအခွေမပန်းချင်းကိုကျွန်တော်ဆိုဒါတော့မှကျွန်တော်ပြောင်းပြီးဒီဇိုင်းပုံစံပေါ့အဲအောက်မှာရှိတဲ့ audience listener တို့ကအခွေတော့လုံးနေတယ်အဲ့ဒီအချင်းကိုဆိုဆိုရတော့စတဲ့ brand တွေအမချောင်းနဲ့ပြင်ပြရတယ်ဒီကနေ့တကယ်လုပ်နေတာဟာပြီးတော့အဲ့မှာ striker တွေရတယ်ပဲမိုင်းလေးတင်လာတာဟုတ်တယ်ဟုတ်တယ်ဆောင်းရည်ကြီးချင်းတော့ဟာဒီကတော့အခုကျတော့ကိုပစ္စည်းပါပါပါတယ်ရောအဲ့ဒါလည်းမပြောဆော့ပြရအောင်လုပ်ရတယ်ဒီကဆော့ပြပါအေးဝေးပေးလည်းပါတယ်အဲ့လိုပြ travel ကအဲ့လိုဥခန့်ဆိုရယ်ပဲလေရှိတယ်တူလည်းကုညီပေးရရှိတယ်အဲ့တပုတ်လည်းပါတယ်အဲတော်တော်များတယ်ဗျကျွန်တော်ကုညီပေးရတဲ့လူတွေဒီ event ထဲမှာဖြူချားနေတူလုပ်ပေးရကျွန်တော်တချို့တချင်းကျွန်တော်ပြန်လာတော့ရှင်ကျွန်တော်အစာပိုင်းလောက်ပဲကျွန်တော်အဲ့လို bus လေးတေးတေးလောက်သူများတွေကအကုန်မြုပ်သွားတချို့ဟာတန်လာတော့ရဲ့လို့ဒါပေမဲ့အခွေလို့ဒီပြီးတာတခွေလုံးကိုကိုစနပ်ပါရဲ့ဒီမှာဆရာ easy ရဲ့နှစ်ယောက်သူတို့နှစ်ယောက်တိုင်ငံချက်ပြုတ်တယ်ကျွန်တော်ကတိုင်ငံအဲ့လိုကျွန်တော်ကအရန်ချီကြရမရအောင်အဲ့လိုနှစ်ယောက်လုံးအခုသွင်းမယ်ဆိုအဲ့လိုအခုသွားသွင်းမယ်အဲ့လိုမျိုးမရအောင်စတူဒီယိုဝင်ရှိမှာမရအောင်ရအောင်လုပ်သွားအဲ့တော့စတူဒီယိုဝင်ကြကိုကိုချင်းနေရလုံးဝဟိုမှာဟိုဘာဘူးလို့ပြောဖြစ်ပြီးတော့အဲ့မှာတော့ငငယ်လေးတွေတကယ်ချင်းသူတွေကအဲ့လိုတချင်းစလုပ်တယ်ဟိုကသူလည်းကြည့်လို့ရအဲ့မှာပဲတွေ့အဲ့မှာပဲတွေ့အမှားအဆအဆโซลูโซกะนี่ป่ะโซลูกอมเมนต์แล้วก็โซลูโซกะนี่ป่ะอันนี้อควยเนี่ยปัดตะนี่ก็เวรี่ปายชื่อนะแมตเตอร์อ่ะชื่อเออเบลล์ด้วยเหรอพี่ไอ้จ่าไห้เลยสิเออไอ้หูเปลี่ยนเปลี่ยนย่าอ่ะไอ้เนาะไอ้ย่าไอ้ซีเนี่ยเราตลอดตายบัดอ่ะครับไอ้อะไร
ပြောလို့တချင်းကြီးကတပုတ်လုံးစားသုံးသွင်းပြီးပါပဲပြီးကြရဲအဲ့လိုတီလုံးအစ်စ်လေးကိုပြန်လဲလိုက်ဆိုရဲတဲ့ဆိုမိုက်တယ်ဟေးအောင်ရေးဆိုတော့အဲ့တီလုံးတစ်ခုလုံးပြန်တီးရတော့ကြောင့်ပြီးအဲ့ဒါကိုကမချိုက်တော့ပြန်အရင်ဥစ္စာကလည်းဖြတ်လိုက်ပြီဖြတ်လိုက်ပြီပြန်လုကားလိုက်ပါရဲအဲ့လိုစောက်တလွဲရအောင်ရှိတယ်အဲချင်းတော့ဖြစ်နေရှိတာရှိရဟုတ်ရှိရဟုတ်ဆိုတော့ဟောအဲ့ဗန်လေးကလည်းလုံးဝပြန်ဟိုကိုတိုက်ရတဲ့ချင်းကောဖြစ်နေဖြစ်နေတော့ရေးရှင်โอเคလေ fine လေအဲ့တော့ပြရမယ်လေအဲ့တော့ညကျွန်တော်ဖုန်းကဒီမှာတားယူလာဟုတ်โอเคโอเคအားရရှင်ဟုတ်ပြန်နော်တားယူတားရဟာဖုန်းလေးပြန်မလာသေးဘူးလားဖုန်းဆက်ပေးပါဖုန်းဆက်ပေးပါအားရှင်ကျွန်တော်နံပါတ်ဖုန်းလေးပါယူပါဟောနေမတွေ့ဘူးဖုန်းတစ်ချက်ဆက်ဟုတ်ပါဘူးဆက်ပြီးပါမသူတို့ယူရတယ်တူရယ်ဖုန်းဟာမင်းတက်သူစီပါအဲတက်သူစီပါပါပါသွားတာလည်းတူရယ်အားရရခဏဆောက်လိုက်ပါခဏဆောက်လိုက်ပြန်လာတော့မှာပါပြန်လာမှာပြန်လာမှာပြန်ပြီးရခါလည်းမပြန်ပြီးရှင်လို့ပြန်တော့တော့ခဏအားဒီမင်းကဆက်ပြီးပါမေးလိုက်တော့နော်အားရရခုတရှိအင်းနေစီပေါ်တော့ဘယ်လိုကျွန်တော်ကအခုဖြစ်စီနေတာရှိတယ်။ဟုတ်။ခုကတော့အားကောင်းနေပါတယ်အကုန်လုံးကလုပ်နေတာ၊ဂျာတိတွေကလည်း music တွေလုပ်နေတာတော့နောက်ဒီမှတစ်လောက်လို့ဆောင်းမိုက်ပါမယ်လို့ထင်တယ်။အချိန်ကတော့ဆောင်းတော့ဒီကနေ့ကနေတော့အားနေရအောင်တော့ခုတစ်ချိန်ကတော့ဖြစ်နေတဲ့စတိုင်ဖြစ်နေတာပဲအားပါ။ဟုတ်တယ်သူတန်းကလူရပဲကြံတန်းဟိုလိုတချို့မဆိုးပါဘူးမိုက်ပါဒါပဲအဓိက industry ကဘယ်လိုပြောရမလဲဘယ်တော့ပဲဟိုတိုးတက်လာတိုးတက်လာအဓိကစောက်ချင်းနေပေါ့စောက်ချင်းနေကောင်းနေရတယ်အဓိကဗျာအဲ့လိုစီစီတုံးတုံးဖြစ်နေပို့ပြီးတော့ဟိုတိုးတက်မယ်ထင်တယ်ဗျာဒီထက်ပို့ပြီးတော့ဗျာဥပမာကျွန်တော်တို့ဒီလူတွေပို့စီလုံးနေမယ်ဆိုရင်ဗျာသိလားကျွန်တော်အိမ်လေးချင်းနိုင်ငံနေဆိုဘယ်လိုသွားကြည့်လိုက်ဗျာအခုဟိုလို i chain တွေပါဆွဲနေပြီတကယ် asset တွေဆွဲနေရတော့ကျွန်တော်တို့ဒီလို copy ပါအဲ့လိုမျိုးမဟုတ်တကယ် asset တွေဆွဲနေတာဘာလို့သူတို့လူသားချင်းသူတို့စီမှာသူတို့လူမျိုးသူတို့ချစ်တဲ့စိတ်ရှိရယ်ဗျာသိလားအဓိကအဲ့ရလေးလေဒီမှာအဲ့လိုမျိုးနည်းနည်းလိုအပ်တယ်ဗျာအဲ့လိုမျိုးပြောင်းနေတယောက်ဗျာအဓိကယောက်ျားချင်းပဲဖြစ်မိန်းမချင်းပဲဖြစ်ဖြစ်ဗျာလို့ဂယူဆိုင်ပါတို့ပေါ့ဒီလိုစကားလေးညာဒါနှွေးထွေးရမယ်ဗျာကျင်တာပဲဗျာအဲ့လိုဗျာဒီမှာစီးလုံးတွေတော့ပို့ကောင်းတယ်ဗျာတက်တက်ဝင်ဖြစ်နေရောဗျာဘသူမှကျွန်တော်တို့စီးပွားရေးလုပ်ငန်းရှင်တွေလည်းဖင်လာရလို့မရအဓိကဘာလဲဆိုဒီမှာအဲ့လိုစောက်ချင်းမကောင်းတဲ့အရာကြီးကခံနေရောဗျာအဲ့ဒီစီကို race တွေဒါလည်းမရောက်တာမျိုးပဲပါအဲ့လိုစီးပွားရေးလုပ်ငန်းရှင်တွေကဖင်ချရဆောင်းဝမ်းများဟုတ်တယ်ဒီကအဲ့ဥစားပဲအဲ့လိုလူတွေကဒီမှာအများကြီးရှိနေအဲ့တော့ချုပ်ချလိုက်တွေကအဲ့လိုဆော်ယူနာကန်းထားတယ်တည့်ရမှာဒါကြီးကသူတအိမ်မက်တွေပါအဲ့လိုလူတွေနဲ့အဲ့လိုသွားပြီးသွားလို့ရင်အဲ့လိုလူတွေကတဆင်ရရှုပ်ချက်ခတ်နေတာပဲတည့်ရမှာအဲ့ပြောချင်တာဗျာဒီကစီးလုံးတောင်းတောင်းဗျာဘာပြဿနာမတက်ပဲအေးစေးနေပို့ပြီးတော့ကောင်းတာပဲပို့ပြီးတော့လည်းကျွန်တော်တို့လောက်ကပို့မြိုင်နေဗျာမုံမရှိဘူးဗျာတောင်းနေတောင်းပို့ပြီးတော့ဆင်ပြေအဲ့ဘာခုနကမှတတိပြီးပြောရဲစီးပွားရေးလုပ်ငန်းမှာပြောမယ်ဆိုကျွန်တော်တို့ကအခုဒီမှာပုံပြနေနေဆိုရင်ခုဗျာအတန်ယူလေးရဲ့အက်ရှင်လုပ်ဖို့ရှိနေတယ်ယူရဲ့အချက်ကိုအကြောင်းရှိနေတယ်ဒီကဟိုခြေကူးတွေအနည်းကူးတွေဆိုပြီးတော့မသိရောမှမသိရောမှဆိုပြီးတော့ဒီကအဲ့လိုအတန်ယူဖို့ရှိနေတယ်ပြီးပိုင်းဆိုရင်စီးပွားရေးလုပ်ငန်းမှာဆောင်ဝေးမင်းနဲ့တည်တယ်ဆောင်ဝေးမင်းနဲ့ဒါမှမဟုတ်အဲ့ဒီမှာဆောင်ရကောင်ယူရဲ့ဆိုတဲ့အဲ့ဒီမှာစီးပွားရေးလုပ်ငန်းရှင်ဘလို့ကျွန်တော်တို့ကကျွန်တော်တို့ကဘာရင်းနဲ့ပြန်တူသွားလို့ဆိုရင်ကျွန်တော်တို့ကအဲ့တမှာအဲ့လိုလာမင်းယူခဲနဲ့ပေါင်းနေရကောင်းရင်ကျွန်တော်တို့ပြန်တူသွားပြန်အောင်အခါရင်ကိုရရသာဆင်းရင်သူတို့အတိုင်းနဲ့ကလည်းအေးသေးဖြစ်တော့တည်လားအဲ့လိုမျိုးပဲအဲ့လိုပြောလို့လည်းကျွန်တော်ကမနာလိုဖြစ်တာဘာလို့လဲဒါပေမဲ့တကယ်အင်ဂျင်တန်ကထိုင်းကိုကမ္ဘောဒီးယားလိုရှိနေတယ်ဒီမှာသူကြည့်လိုက်ရင်ဘယ်သူထိရောက်လို့လဲတကယ်လုံးရယ်ဘယ်သူထိတိရဘာရင်းဖြစ်လာလို့လဲဗျဒီမှာကျွန်တော်တို့ကိုယ်ပိုင်မြင်နေတွေ့နေရဒီမှာဖြစ်နေပြန်နေရပဲတကယ်တကယ်စင်ပြေနေတဲ့လူတွေတွားကြည့်စောက်တလွဲတွေကြီးပဲဘရိုတကယ်ကျွန်တော်တို့အဲ့လိုဟိုကြုံတွေ့ရတာရင်းနေရတာပေးဆက်ရတာပါမရှိဘူးကောင်းလေအရန်ကြီးလည်းအဲ့လိုကာကနနာမဟုတ်ဘူးဗျာတွေ့ဘူးကမျက်စိရှိမှအဲ့လိုကောင်းလေ၄၅၆ရောက်မှမကဘရိုကလည်းရှိရဲအဲ့လိုကောင်းလေတပြုတ်ပဲအကြီးကဗျာကျွန်တော်ပြောရရင်ကဟိုဆောင်းကမပေးတော့ဘူးတော့ဒါမနာလို့ပြောတဲ့စကားလည်းမဟုတ်ဘူးတကယ်မိုက်တဲ့တကယ်ဖိုင်ရကောင်းလေအဲ့ကောင်းလေဘလို့ပေးလိုက်ပြည့်ရတဲ့အခါဆိုရင်ကဒီကောင်းတဲ့ဘက်ကအကျိုးရရှိတယ်။မင်းတို့လည်းအကျိုးရရှိတယ်။အဓိက brand image ကရှိတယ်ဗျာ။
စီးပွားရေးလုပ်ငန်းရှင်တွေအားလည်းပဲတို့ရဲ့ brand အမျိုးကြီးမကြီးတော့မသိဘူးညကျွန်တော်ဆိုကျွန်တော် brand ကတော့နေနေတိုင်းလည်း brand ကိုကျွန်တော်အထူးဝက်ခံနေရတယ်ဗျာဘယ်အားကြောင့်မို့ကျွန်တော်ပြင်ရှင်တော့ဒါကြီးရတကယ်မိုင်းရတကယ် fine တဲ့အခြေအနေတွေကျွန်တော်တော့လာဆော့ဘောလို့ဆိုတော့ attention ပေးတယ်ဒါပေမဲ့အဲ့တော့ကျွန်တော်ဒီဘက်ရောက်ခဲ့ပြီဒါပေမဲ့ဒီကတော့ attention ပေးရတာအခုရှိနေတယ်အဲ့တော့မမတော်ဘူးဆိုတော့ကျွန်တော်ရှောင်းတယ်အဲ့တော့ဒီတိုင်းမှထားရတယ်အသိများတကယ်မိုင်းရတော့လေအားရရှိလို့ပဲကျွန်တော်ဝေရှင် highlight အနေနဲ့ကျွန်တော်ထားရတာအသိများအဲ့ဒီကအဲ့မှာပြောရကမ်ဘောဒီးယားမှာဆိုရင်ညာတကယ်မိုင်းရတော့ပဲဟိုကောင်လေးဆိုမှာပြီးတကယ်မိုင်းမမိုင်းဘူးဟုတ်တယ်ကမ်ဘောဒီးယားမှာဆိုရင် developer ကမ်ဘောဒီးယားဆိုပြီးဆိုးပေးနေစာဖြုတ်အဲ့မှာ territory တွေကလူတွေနေနေတကယ်စောင်းရမ်းမှာ VPN ဆိုလည်းပဲအခု web VPN ဆိုပြီးတော့လုံးနေတာတကယ်ဒီကတကယ်ဒီလူငယ်တို့တော့ရတဲ့ဥစားပေးပေးတာဒီပြောတော့အရှိမလေးတို့မှာ senior ကြီးရဲ့ရှိအင်းရရပါစားငွေလိုရမယ်တဲ့ခေါ့မိတို့တို့ကျက်ဆောင်ရမ်းလိုက်ရဆိုရင်အဓိကကဟိုဘယ်ဘောတစ်ခါရှင်းပြီလို့ပြောတယ်ညီတို့မိတ်ကက်တွေနေရမင်းကဆက်မလာငါတို့ကညီတို့ဖိနေတယ်ကြည့်မှာဆိုတော့ဆော့ဖ်ဝဲတာတာမတာဟုတ်တယ်ငါတို့ကမင်းရဲ့ mind scale မင်းရဲ့ scale ကိုတော့ဟုတ်တယ်အဲ့လိုကောင်လည်းစမောလာသူကပြေးမမိုင်ပြီအမတ်လေးမင်းနေတယ်မင်းဘာမှမရှိနေတော့အဲ့လိုမျိုးပြသွားတာဒါဒီကမ်ဘောဒီးယားထိုင်းရပါစားအဲ့လိုမျိုးတဲပြောက်ဆွဲဖို့ပြည့်လက်ပါကျွန်တော် NFC ကကျွန်တော်နိုင်ငံအင်ဂျင်နီယာအများကြီးရှော့ခဲ့ဒါပေမဲ့နောက်ကျချက်ကမဖိုင်းဘူးဟုတ်တယ်အဲ့လိုမျိုးပဲခုနကဂျိုင်းတွန်းရွှေဒါပေမဲ့ဂျိုင်းမတွန်းလေအဲအခုဆိုရင်တက်ဒီဗီဒီယိုကတော့လည်းဒီနေ့ရှိပါဆိုအဲဒီအမှနာမည်မကြီးချက်တော့အဲအမှမဟုတ်အမှအနောက်တယောက်အရှိတယောက်စဉ်းစားငါလို့မှီတော့မယ်ပေါ့နောက်တယောက်ကလည်းဒီလိုပါရနောက်ဆုံးရှိတယောက်ကလည်းတွန်းလိုက်အဲတွန်းလိုက်ရောက်ပါဦးမယ်ဘာညာရက်လိုက်နောက်တယောက်ပြန်တွန်းလိုက်အဲအဲ့လိုမျိုးပဲကွာဒီကစီးလုံးကိုပါပဲကျွန်တော်သိရမလားစီးလုံးကိုပဲစီးလုံးကြီးတော့သချင်းတစ်ပုဒ်ရှိနေမယ်စီးပါရှင်နေတော့တော့ကြွေးလိုက်ရအောင်စီးလုံးကိုပါပဲသိရမလားဟိုဘသူပဲဝါပါညာမခွဲကြနဲ့ဗျာသိရမလားစီးလုံးကိုပဲဒါမှမသိရမလားလို့ဟိုဘာမဟုတ်တဲ့ဟာကိုတော့အဲ့လိုဈာဆွဲပါပဲဒီလားသိရမလားဒီကသူဘာမဟုတ်တဲ့ဟာကိုအဲ့လိုမျိုးကြီးတွားပြီးတော့လုပ်နေရတော့အဆင်မပြေဘူးဗျာသိရမလားတကယ်စကေးချန်တဲ့ကောင်ကြီးအများကြီးပဲဗျာအဲ့လိုရှိရဗျာအများကြီးပဲသူတို့ထိရရဖြစ်စေကြည်လဲသူတို့လည်းပုံပြီးချပြလို့ရအောင်အဲ့ဒီလားဒီကအဲ့ဒါပါပဲဒီရောက်လို့ဒီရောက်လာတာလည်းဒီကကျွန်တော် easy တက်တယ် easy ပဲတင်ပါ easy ပဲနေတယ်ဟုတ်ကဲ့ပါလားဒါနာပါပါဘိန်ဘောကျွန်တော်မြင်ရတခုလားတကယ်တကယ်ကြားဘိန်ဘောဆိုရင်ဘယ်လိုဒီမြင်ရလဲအဲ့ဒါကမြင်ရတော့အဲ့ဆယ်တန်းကဒီတက်တက်တူတွေပါတက်တော့ဥကြီးပါတော့နာမည်ပါပါလို့ပြောလို့ရှောက်ပေးလိုက်ရှောက်ပေးလိုက်လို့နာမည်လည်းမကြောက်နေလို့ပါဒီအောင်ရှောက်ပေးတာဒီတိုင်းပြလိုက်တာအခုကြတော့ sorry ကိုခံရမှာ sorry တာလည်းပြောနေတယ်အဲ့တော့ကောင်းပါလေဒီအမေထားလိုက်တာ sorry နာမည်လို့ပါလို့ပဲဟုတ်ကဲ့ sorry လို့ပါလို့ဘယ်လိုဟုတ်တယ်အေးတကယ်ဘယ်ဘယ်မောရဲ့လူကိုကျွန်တော်မြင်ဘူးတယ်ညာအဲ့တော့ကလူမမြင်ဘူးလားဒီလူကိုဆန်းကိုဆွဲပေးတာလူဆွဲပေးတာကျွန်တော်လည်းငါဒီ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 ဆွဲပေးတာကအဲ့တော့ခဲပုံတယ်ဆွဲတာဘယ်လိုလဲတော့ကျွန်တော်သိဘူးညာအဲ့တော့ကကျွန်တော်တို့ခေစားတာကြွေးတယ်ခေစားတယ်ထွက်တယ်ထွက်တယ်တော့ကခေစားနေကျွန်တော်ဘယ်မောဆိုပြီးကျွန်တော်ဆွဲလို့လားလူလည်းတော့မသိဘူးဆွဲတာဒီနောက်ကတော့ခဲရအောင်ပါဒီနမျိုးကစိတ်ချေပေးတာဒီ file တွေဆိုတော့လူတော့မသိဘူးထားလိုက်လိုက်စီမပန်းရပါတပြေးပြေးနဲ့တီးတီးတီးရတယ်ကအဲ့Facebook account မှာကိုကျော်စိုးလင်းလေးဘယ်ဘောမှမသိဘူးတကယ်တော့ဘာလို့လဲမသိနိုင်ရဘာလို့ destiny နဲ့ page တွေကိုမမေးနိုင်ဘူးလား page ကိုပြတ်တာပါအဲ့မှာကိုကျော်စိုးလင်းလေးဘယ်ဘောအမှမသိရင်တော့ဘာလဲအခါကျမှဆိုလို့ကွဲတူရောက်တဲ့အခါကျမှကိုတွင်ကြီးနဲ့ပြအဲ့မှာဒါလူဘောပါတစ်ချိန်ပြတ်နေတဲ့အချိန်အဲ့ဒါကျမှဘယ်ဘောဆိုရင်ကောင်းမေးဘောဒီလေးကိုညာတော့အာဒီပဲလားဘာပဲကျော်ပြန်မှပြတာလားကိုပီစီပဲကိုပီစီကိုကျွန်တော်ကဘယ်ဒီပတ်ဆက်ဒီချက်ဒီအားမေးရတယ်ဘယ်မောတော့မေးရတယ်ဒါလည်းမေးတာတွေမှာဒါနိုင်နိုင်ဒါမျိုးရှိမှလုပ်တဲ့ဖဲလေးတွေမှာဖြစ်တဲ့နိုင်ငံတော်မှာကျွန်တော်ကအမှအဖြစ်မှစုံပြီးကြတာဗျာတတိပြောရတယ်လေကျွန်တော်ကသိတာကြာတတိနဲ့လည်းလုပ်ရဇက်တိုက်လုပ်လို့ရှိတယ်ဒီလိုတော့ရှောက်အင်ဂျင်နီယာကြာတယ်အင်ဂျင်နီယာတော့ကြာပရနာဘေးနေတာမပြောပါစီတူးနဲ့ကြာတော့ကျွန်တော်ပြင်မှာကကျွန်တော်တွေ့ကြတာဟုတ်တယ်ဟုတ်တယ်တော့နောက်ပါကြတော့အခုဒီလိုလုပ်လို့ဘီဘောမပေးပဲနဲ့ဒီက user ဘီဘောမှာ flat နေတဲ့ကောင်ကဘာလို့ကြည့်ဘီဘောမပေးဘူးနော်ဒီဘောကြောင့်ဟိုရက်လဲဒီရက်လဲနေခဲနေတဲ့ကောင်ရှိတယ်အဲ့တော့ဘယ်လိုဘာလို့ကြည့်တော့နေရတယ်ကြီးရလေးပြလိုပါခင်ဗျာဟုတ်ကဲ့နောက်တစ်ခုကကျွန်တော်ဆက်
င်တော့ဆိုတော့ဒေါင်းကြီးတွေပါဒေါင်းကြီးတွေကဒေါင်းကြီး music producer ရဲ့ tag name ပါတယ်ပေါ့နော်ဒီအခုနောက်ပိုင်းကျတော့ဖြစ်တာလေဆိုရင်ကျွန်တော်ပြောတာဗျာတကယ်ကိုယ်မှာတည်းတော့နိုင်တဲ့ရည်ချင်းတစ်ခုရှိနေပြီဆိုရင်ဗျာဒေါင်းကြီးမဆိုရင်တော့ဒေါင်းကြီးဆိုရတယ်ဒါပေမဲ့အဲ့ဒေါင်းကြီးကမှာပါဗျာဒီ music producer ရဲ့ name ဖြစ်ပြီးတော့ကိုယ်နဲ့ name ကြီးဒါ tag name ပေါ့ဗျာပြောပြရင်အေးဟာတားကျွန်တော်ဘယ်လိုပြောရမလဲဟိုလိုသတင်းစာတစ်ခုမှာဒီ iPhone 40ပေါ့ဗျာဒီလားအဲ့ဒီဟာကြီးပါလား iPhone ယူမဝယ်နိုင်အဲ့ဒီဟာကြီးကိုညှက်ပြီးတော့ကိုယ့်ရဲ့တက်ကိုတင်ထားတာအကြီးပဲအာဒီလားဒီလားအဲ့ဒါတူတော့ကောင်းပြီတော့ကျွန်တော်ကအချင်းအဲ့ဒီကောင်းပြီနေဆိုတာလေကျွန်တော်လည်းဆိုတာဒါပေမဲ့ကျွန်တော်လည်းတော့ဘယ်လိုမဖြတ်ဘူးဒီအားနဲ့လာပိုင်းတော့ Facebook မှာတင်လာလို့ပါလို့ကြာတယ် copyright ကြီးရဲ့အဲ့လိုကြတော့လာပိုင်းလည်းဟိုနေကြည့်ပြရတော့ကျွန်တော်အဲ့ဒါလေးလည်းစုပြတယ်ဟုတ်တယ်ဟာအဲ့လိုလောက်တာတော့မကောင်းဘူးမကောင်းဘူးဗျာအဲ့လိုဟိုတော့တစ်ဖက်ကဗျာဟိုထောင်းပြီးဆိုပေမဲ့ဒီကောင်ရဲ့ကြီးရာခက်တာအဲ့ဒီချက်ပြုတ်ထားတယ်ဟင်းတော့ကောင်မှာဗျာဒီများဟိုဒီများစင်နေချက်ပြုတ်တယ်ဟင်းတော့ကောင်မှာဒါငါအေးပါဆိုပြီးပေးလိုက်တဲ့ software ကမ find လို့တင်တယ်ဗျာထောင်းပြီးလည်းမစိုးရဘူးအောင်ရဆိုလို့ရတယ်ကိုကိုတိုင်းကလုံးနေတဲ့ creation နေရာလို့ရှိနေတဲ့အချိန်မှာမှာဒါတောင်းကြီးရဲ့ tag name ကိုမှဖြုတ်ပြီးတော့လေးကကိုနဲ့ပဲကောက်ထိုင်လိုက်တာကို profile တွေကရုပ်ကောင်တွေရှိနေတယ်ဒီ music producer မှာတောင်းကြီးကတံခွေလေးလေးဆက်ချင်းနေတယ်တံခွေလေးဆက်ချင်းပြီးတော့အဲ music producer တွေလည်းကောက်ထိုင်လိုက်ပြီးလည်းဆက်ကောက်ထိုင်လိုက်တာအားလုံးချင်းတယ်အဲ့ဒါက profile တွေက creation ကို creation မှာမဟုတ်တာဗျာဒါတော့ဒီ audience တွေကတော့တိကျမှန်တဲ့သိနေတယ်ဒါပေမဲ့ကိုကိုတိုင်းအဲ့ဒီအဲ့ဘယ်ရောဒီညနာစင်မဟုတ်လို့ခံလာဘာလို့စောင့်ချင်မရောဒီညသမားတွေရဲ့အစီကဘာလို့ဒီလိုမျိုးအချိန်2မိနစ်သာ3မိနစ်သာရဖို့လွယ်ရမှာမဟုတ်တာကျွန်တော်တို့တီးလုံးဆိုရင်ပို့တော်စားသေးတယ်ခေါင်းကအဲ့ဒီမှာကျွန်တော်ရေးရတာမှမလွယ်ဘူး2မိနစ်3မိနစ်သာရဖို့ဆိုတာဒါသူများရဲ့အဲ့လိုလှုပ်ထားရအောင်ဖြတ်စည်းလိုက်လို့ပဲလားအဲ့လိုမျိုးပါပဲခံလာကျွန်တော်တို့အဲ့လိုမျိုးလှုပ်ထားရတာဆိုကျွန်တော်တို့လည်းသွားမလို့ကျွန်တော်တို့လာလို့လည်းရောင်းချိန်မှာမဟုတ်စီတူရောလို့နှမ်းပြူတာရောနှမ်းပြူတာဟုတ်တယ်ဗျနှမ်းပိတ်ဖြူလိုက်တာဗျအဲ့တော့တည်ရမှာမကောင်းလို့တော့ထင်နေတာလှုပ်လဲမလှုပ်သင့်ဘူးဒါဟုတ်ကဲ့ဒါတော့ဟောကျွန်တော်ပေကွန်လေးညာတိတ်မချင်တော့ဘောနော်အခုကျွန်တော်တို့ဒီမှာဆိုရင် green card ချာနေပြန်လာတော့အချာ music တိုက်ပြီးပြင်းပြင်းကျယ်နေတာပေါ့နော် industry ကတော့ဘာပြောဆိုရင်တင်းရှိတဲ့ချင်းတက်နေတော့မမြင်ရဘူးအဲ့ဒီ green card ချာနေပြန်မှာဒီနောက်တဲ့ music တိုက်ပြီးကျယ်နေတာမိုက်ပါမိုက်ပါအများကြီးပဲအများကြီးပဲခုနောက်ပိုင်းအဲ့လိုဂျာစီဘွန်ဒရီတွေအများကြီးအများကြီးပဲဒီတက်တခြားဟာရောပဲအဲ့လိုတက်တွေပေါ်တော့ပေါ်လာတာသိလားချာတိတ်တွေကိုပြီးတော့လာဟောင်းဖြစ်တယ်ဟိုနေရာ idea ပုံစံသေးတယ်ဒီကောင်လေအဲ့ဒီ energy ရဲ့ပြည့်ပဲဒီကောင်လေလောက်ရတယ်အဲ့တော့တော်တွေလောက်ရတယ်တချို့ဟာပါတယ်အများကြီးအားထားအောင်ကြိုးပမ်းလို့ရတယ်အဲ့လိုအဲ့လိုမျိုးကခလဲလုပ်မှုတွေနားပြီးတော့ကဲဟန်းမှမျိုးရှိတော့မှာ။တော့လေကျွန်တော်ကရှော့ရမ်းဆိုတော့ဆော့မှာ။ Okay ဒါတော့ဆိုရင်ဒီကျွန်တော်တို့ကလည်းပြောမစင်ဒီ minute တိုင်းကိုတော့ဒီ minute တိုင်းတော့ဒါပေမဲ့အေးကိုယ်လည်း has been ဖြစ်ဖို့တက်ပေါ့နော်။အေးရပုံပြီးတော့ focus စီနေတာ။ငါဒီအရေးကိုကားပြီးတာမရကြောင်းလုပ်နေဆိုပြီးသိမလားဟိုကဘယ်ရောက်ကိုယ့်ရဲ့ပုံပြီးတော့ mood ဖြစ်နေတယ်မရကိုယ် focus စီနေတာ။ဟုတ်လားဒီကျွန်တော်ကပြင်းတယ်ကျွန်ပေါ်လာတယ်လောက်ထားတယ်အဲ့အောင်သိင်းတော့ပါဒါမင်းရဲ့ပဲကြံတော့လေပါဒါလည်းဒီကောင်ကနော်လာတယ်လိုက်ချက်ပြရောကျွန်တော်တတိပြရကျော်ရောပြောရအောင်အေးဘောပေါင်းသင်းနေလို့ပဲပြောရမှာပါဗျာဒီလိုမျိုးအဲ့လိုကောင်းလဲဒီပေါင်းသင်းမယ်မကောင်းလဲဒီပေါင်းသင်းမယ်ဗျာတည်ရမှာသူတို့အဲ့လိုအားပေးခဲ့ရည်လည်းရှိသူတို့ဆွဲချခဲ့ရည်လည်းရှိရပါအဲ့မဲ့လေတန်ပါလေဘာဖြစ်ဘသူဘာပဲလို့လို့ကိုလုံးနေတာကိုအတိဆုံးကိုကိုအတိဆုံးဆိုတော့ကိုသွားနေတာကိုကိုချိန်လမ်းနေကိုပဲတည်ရဲ့အဲ့လိုပါပဲစီပြီကျွန်တော်ရောက်ပြီတော့ခံစားချက်ပေါ့ဗျာဒါအဲ့ခံစားချက်တွေရာပဲကျွန်တော်ပုံအားပေးရအောင်မင်းရက်ွက်တွေရကောင်းပဲတည်ရမှာမင်းအားဘာရေရှောက်လုံနေရလဲဘာညာတည်ရမှာအဲ့လိုပေါ့အဲ့ဒီစကားတွေရာပဲဗျာပတ်ဝန်းကျင်စကားတွေနောက်ပဲအဲ့လိုအိမ်ပေါ့ဗျာကျွန်တော် sporting ကောင်းကောင်းမရဘူးဗျာအိမ်ကလည်းဒါလောက်တိုင်ယူကျွန်တော်လုံးဝလက်မခံဘူးအဲ့စကားကြီးရောက်ပဲဗျာပတ်ဝန်းကျင်စကားကြီးရောက်ပဲကျွန်တော်တွန်းအားရရွေးတော့ပို့ပြီးတော့လုံးပြစ်တယ်ဗျာငါတနည်းလုံးဖို့လုံးနိုင်ရမယ်ဗျာသိရမလားငါလုံးနိုင်ရမယ်ငါဖြစ်ချင်တာရင်ငါဖြစ်ကြမယ်ဆိုပြီးတော့လုံးရအောင်အဲ့ဒီက
ဖေးရဟိုပါဒီ music ကိုငါ music ကိုစာပြောင်းနေတယ်ငါချက်တိကိုတော့ပါဖေးကတော့ဖုန်းနဲ့ပြီးရတာပါဖုန်းနဲ့ပြီးရတယ်ပြီးတော့အခုစံသွားနေတာလက်တော့ပါဒီနေလိုက်ပါလက်နေအဲအဲဖုန်းနဲ့စာမီပြီးတဲ့အချိန်ကနေပြီးတော့ဒီငါရရအောင်လုပ်လို့ဆိုပြီးတော့ဖေးရကိုဖုန်းဖြစ်နေခဲ့တာအော်ဒီတန်ပေါ်ကကိုရေရရှိတယ်ကိုရတာအခုတော့မကြည့်ရသူစိတ်ပေါ်ရလို့နေတာတမင်းရဲ့ကျွန်တော်မြင်အောင်ပြီးပါလို့တော့အဲ့ဒီမကြည့်ရအောင်လည်းသူပဲပြောရကျွန်တော်မသူရနေဘယ်လိုလုပ်ဖို့လဲမိရဲ့မိအဲ့အဲ့ဒီရဲ့ဟာမစိတ်ပေါ်ပါလာရင်မင်းပါရင်လားတော့လေလားတော့ပဲဆိုတော့သူအောက်ပြရလို့ရှိတယ်အဲ့ကိုကြီးရမယ်ပါရင်တော့ဒီဟာကိုကြီးဆက်လုပ်နေတာပေါ့ Okay ဒါဆိုရင်ဒါနောက်ဆုံးမိဖို့ပါနော်နောက်ဆုံးနေတယ်ဒီဘုဇေကိုကျွန်တော်စားလို့ရတဲ့အချိန်မှာအိမ်ထဲဖိုင်ရင်းပေးရတာရှိတာ။ချိရအောင်ရှိရအောင်။ကျွန်တော်ရှိပါဘူး။ရှိအိမ်ကလည်းကျွန်တော်ပြီးမစားဘူး။ကျွန်တော်လည်းအော်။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 3 5 4 3 2 1 action okay စတူဒီယိုသွားမယ်ပေါ့ချင်းသွားတွင်းမယ်ပြောတာဗာလဲ KTV လားတဲ့ချင်းဗာ KTV မှာသွားဆုံမှာဗာအဲ့လိုအများကြီးပဲဗျာတဲ့ကြိုးခံနေဒါလို့တော့ဗာရလို့လဲဗာတဲ့ဒါပေမဲ့ကိုယူတွတ်တာကိုလှုပ်တော့ဗျာသိရမလားပျော်တယ်ဗျာပျော်တယ်ဗာမှလည်းသိရမလားပြန်ပြီးရားသေးခြင်းနဲ့စိတ်ရမရှိပျော်တယ်အင်းကတိုက်တယ်လှုပ်နေရတော့မှမဟုတ်ဘူးအဓိကပြည့်ပြည့်ဆိုင်ဆိုင်တော့ဒါဒီဘက်လေကျွန်တော်ကဆော်ရတယ်မဟုတ်မဟုတ်ဟုတ်တယ်အဲ့လိုသူတို့ကလည်းသူဖြစ်စေနေတာပေါ့ဗျာတခုပေါ့ဗျာသိရမလားဟုတ်တယ်ဟုတ်တယ်ဘာလို့လဲဘာလို့လဲဘူကားမတော့ကိုသားမီးတွေပေါ့ဗျာဆင်းနေနေမြဲကန်နေတာမီးဟုတ်တယ်ဟုတ်တယ်သူတို့ကအကြည့်ပါမင်းတို့ဘာအကျိုးမြတ်ရအောင်အဲ့လိုမျိုးပေါ့သူတို့ကြောက်တယ်သူလူကြီးအတွင်းနေပေါ့ဗျာသိရမလားအဲ့လိုဟုတ်တယ်ဟုတ်တယ်ဒါပေမဲ့ရင်တော့ဂျန်နေရှင်းနေတာလူကြီးတွေကိုတိုက်ရုံရတယ်ဖက်ဂျန်နေရှင်းက SS ဗျာအဲလူကြီးကလည်းအမြင်ဆောင်ဒီကောင်းလေးပါလေနန်းသေးရတာဟမ်မောင်းကြီးကွာကြောက်ဝင်ပြီးတော့ဟမ်နန်းသေးရစောင့်ယူနေတယ်ဒီနောက်ရဲ့အခြေအနေဆိုရင်ဒီနောက်ကလူကြီးတွေကိုလူချင်းလုပ်ရတယ်ဗျာ။ဒါပေမဲ့ဒီရဒီခု generation ကနေလာလို့ကျွန်တော်တို့မြင်နေတယ်ဗျာ။ဟုတ်တယ်ဟုတ်တယ်။လူကြီးတွေရောလူလက်ပိုင်းတွေအချောက်ပေါ်ကြီးရတယ်။လူလက်ပိုင်းရောက်တဲ့အခါကျတော့ဒီတော့လုပ်ချင်တဲ့ဝါနာမျိုးတို့လုပ်ဆိုတချို့လူလက်ပိုင်းတွေကနေပြီးတော့လူလက်တွေကလူကြီးဖြစ်တာတော့လုပ်ပေးလိုက်။ဒါပေမဲ့အခုချိန်မှာလုပ်ဖြစ်နေတယ်ဆိုတော့လူငယ်ချင်းကတော့ပေါင်းထားကြည့်။အာဟုတ်တယ်။လူငယ်ချင်းကနေပြီးတော့မလုပ်နိုင်ရတော့ဟဲ့အောင်ဟိုကောင်ကဒီပေါ်မှာဟောရှာမင်းရောမဟုတ်ဘူးလေကိုယ်လည်းလည်းလုပ်ကြည့်လိုက်ယူခောက်အောင်ပါသိလားဘုဆိုရင်မင်းရောမင်းရောရဲ့သမုံပြည့်တဲ့ကောင်ရှိတော့သိလားဟာပလက်ကျွတ်ရဆေးကြောက်ရပြောရတာရှိတယ်ဗျာမင်းရောလည်းပလက်ကျွတ်ရဆေးကြောက်ရလည်းမဟုတ်သိလားဟောကြောက်ကြောက်ဟိုလည်းဟာကြောက်လို့ဆိုတာကိုယ့်ရဲ့ကိုယ့်ရဲ့ case ပါသိလားမင်းတို့ကြည့်ရမှာငါ့ကိုပြောလို့ရှိတာယူနေတဲ့ပတ်သက်ပြီးတော့ပြောမယ်ချမ်းကျော်ရမိုက်ပါစစ်လို့ချမ်းကျော်နာမည်အဆူကြောင့်ကြောင့်စေကြောင့်ကြောင့်နေလို့ပါသိတာအဲ့ငါကြီးလူမိုင်းကြီးနိုင်ရဲ့ပေါ့အေးအဲ့ဒီမှာမှတခုခုဆိုရင်စေကြောင့်ဒီကဒီကဒီကတရှင်းနားထောင်တရှင်းကြရင်တရှင်းနားထောင်ကျွန်တော်ဆိုလဲကျွန်တော်တို့အဲ့လိုကျွန်တော်မကြိုက်ဘူးဗျာကျွန်တော်ဆိုကျွန်တော်ကြိုက်တယ်ကျွန်တော်ကောင်းမကြိုက်ကျွန်တော်ကောင်းမရှုပ်မယ်ကျွန်တော်ဘာလဲကျွန်တော်မွေးစီကြိုက်ကျွန်တော်မွေးစီသုံးပါပဲဒါကျွန်တော်ဆောက်လို့ဗျာကျွန်တော်ဒါပေမဲ့ဒီတရှင်းကိုကျွန်တော်လှုပ်ထားတာလေတရှင်းမင်းနားထောင်ကျွန်တော်ရောအဲ့လိုမျိုးပဲဗျာတင်ပါအဲ့လိုကိုလည်းမဆက်ဖတ်ဘူးကျွန်တော်လည်းမဆက်ဖတ်ဘူးအဲ့ flow ပဲတို့လူအဲ့ဆော်ရှုပ်တာပါရှုပ်တာအဲ့သူကြီးလေသူရဲ့ဟုတ်ကဲ့ပါတယ်ဗျာဒါသိရပါတယ်။အဲဒါကိုပြောမယ်ပြီးတရှိပြီးတော့ကျွန်တော်တို့နေတယ်ဗျာသိလား။မိန်းရောဆိုရင်ကျွန်တော်တကယ်ဒီပြောတာပေါ့ဗျာ။အခုရောင်းမပေးမှာပြန်မကျွန်တော်မစင်ကြမှာဆိုရဲပဲခံရတယ်ဒီဒီသူရဲ့ caption ကတကယ်ဆောင်းရဆက်ဆန်းတော့ဟုတ်ကဲ့။ဒီတော့အချင်းတို့ရှိတာကဗာလေသူများတော့အောင်ထူးနေမှာကိုယ့်ကိုဆောင်းပေါ့ပြန်ထူးတယ်ဗျာ။ကိုမိန်းရောကျွန်တော်ဟုတ်စားလေဦးစင်းဒါဦးစင်းဟဲ့ဝါဆော့ဝါဆော့ဟုတ်တော့ဟုတ်လားရှိသေးတယ်ရှေ့ဝင်းမလောက်ပါဟောလီဝုဒ်ဒေးရတာပါတင်လိုက်ပါဘယ်
ဟာအဲ့ပါတော်တော်တကယ်သိမလားအဲ့ဒါကွာသူရဲ့ passing နဲ့ခေးမှာဒီမှာတော့ passing နဲ့အောက်ဟုတ်တယ်ရောရောဒါဟိုရေးခဲ့ရရှိပါတယ်ဟုတ်ပြီကျွန်တော်ပြောပြမယ်ဥမာဒီကောင်လေးရဲ့သင်းလေးလိုထွက်လာပဲအဲ့ဒါကြောင့်အာအဲ့ရောင်ကမိုက်တယ်ဆိုဟာရောင်အကောင်ကမမိုက်ဘူးအကောင်ကဘလို့ဆိုဩအကောင်ကမမိုက်ဘူးလားဆိုအဲ့လိုလေတည်လားအဲ့လိုအကောင်ကတယောက်နဲ့အဲနောက်တယောက်ထပ်တွေ့ပြန်နောက်တယောက်ထပ်တွေ့ရောဟာရောင်ဟိုကောင်ကအဲ့လိုကောင်မမိုက်ဘူးဆိုရင်ဩအဲ့လိုပါလားဆိုတော့မလိုရညာတယ်ပြောအကိုပိုင်ဆုံးမြတ်ချက်တွေဗျာအဲ့လိုမရှိဘူးဆိုတော့ဟာဆိုနေတာအဲ့လိုဗါလေဒီမှာအရင်ကရှိပါတယ်ဗျာဟုတ် skill လေးအကြိုက်လုပ်တာလေလုပ်တတ်ပြန်တာဒီကောင်အိမ်အောင်ကြီးကြပါလေဆိုရင် music creation ကိုကြိုက် music creation ကြိုက်သူအိမ်အောင်ကြပါအာဘီရောဟောလေအခုညာရှာရှင်းနေတော့ဒါမျောလင်းချက်လေးနဲ့အာဘေးနေရလားသိမလားကိုကြီးတို့မျောလင်းချက်နဲ့ညီမလေးကဒါအာဘေးရလားဟုတ်တယ်ဟုတ်ကဲ့အဲ့ဒီမှာဖောင်းပြီးတော့ပြောတာရှင်းပြီသူ့ရဲ့ music creation ကိုကိုကြိုက်တယ်ကြိုက်ရဆိုရင်မင်းသူ့ရဲ့ music plan ကအာဘေးအတူဟိုအခုညာကျွန်တော်ပြောမယ့်ညီမဆော်ဝဲပါရဲ့ကိုပြတ်သွားဟာဒီကောင်ကဆော်တော်မှနိုင်နေတော့ဘာမှလုပ်စရာစကားမရှိဘူးညီမနဲ့ငယ်ပြောမျောအဲ့ဒီရိုင်းလိုက်ဆိုအဲ့ဆော်ကဖောက်ရတာဘယ်လိုလုပ်မလဲဟုတ်ကဲ့ကောတတမယ်ရာဇာဒီနေ့ကျွန်တော်ကတည့်ရတယ်အင်တာနက်ဆိုတာကျွန်တော်ခြောက်လောက်တော့ကျွန်တော်ညီနေရတာအဲ့တော့ဘုံမသိကိုမသိပဲနေတည်မလားဟုတ်မူစီခရီးကြောက်ကြိုက်ဒါမဲ့ပါစနယ်ရေရောရတယ်ကျွန်တော်ရပါအောင်အဲသူတို့ကောင်လေးရှိနေတယ်ဒီနေ့အောင်ယောက်ျားခံရတယ်မျိုးမိန်းမဆက်နေလို့ကောင်ရှိအဒီကောင်လေးကဘယ်ဝမ်းကျွန်တော်ခေါ်ရတော့လုပ်နေဆိုတော့ဘယ်ဝမ်းကျွန်တော်ချင်းလို့ချင်းချင်းပြတယ်ဘယ်ဝမ်းပေါ်တယ်အဲ့ဒါကြိုက်တယောက်တော့မလာဘူးအရာလေးအိမ်ဆောင်ပါလည်းနေတည်ပြီးကြအဲ့တော့မိန်းမလေးနားရောက်ပြီးတော့အားရသူလောက်လောက်ရှော်လိုက်အဲ့တော့ဒီတပြေးပြင်းတဲ့ဗျာအကယ်မိုက်တဲ့ကောင်ကတက်မလာတော့သိတာပျောက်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 အဲ့လိုတက်သွားကောင်ကဗျာဟိုကိုတော့ကြားရဲ့အာဒီစကနဲ့ခေါ်လဲလို့လုပ်နေဆိုပြီးတော့လုံလိုက်ကိုတော့ကြားရဲ့အာဒီစကနေနေကြီးခံတယ်လူကမှလည်းမဆောင်နိုင်ဘူးခဏခဏသွားပြောရတာကြောင်းနေမယ်မဖိုင်းဘူးအဲ့ဒါကိုကျွန်တော်ပြောနေတာဗျာဒီမှာဆောင်ရတာစနေတယ်ဆောင်ရရောမရှုပ်တာပဲမြန်မာလူမျိုးကဆောင်းရှုပ်တယ်မြန်မာလိုက်လိုက်ချက်ကိုယ့်ကိုနေလဲရှုပ်တယ်မြန်မာလူမျိုးကတော့ပြောနေရဲ့ just okay okay ဆောင်းတယ် okay ဒါဘေးဘုံရာတွေကုန်ပိုင်းမေးကြအောင်ရှင်းအောင်နော်ဟုတ်ပါ့မယ်ကျွန်တော်ဒီ TV အလေးအချင်းတော့ကျွန်တော်ရှင်းအောင်ခဏနေဟွန်းအဲ့တော့ခဏပြိတ်တယ်ဒီတော့စတိတော့လုပ်လိုက်ပါဦး okay okay ဒါကျွန်တော်တို့နောက်ဆုံးအပိုင်းပါနော်နောက်ဆုံးပိုင်းဆိုတော့ TV ရဲ့ထမဲ့ event တတိယ event လေးကျေးဇူးတော့ VH တိုင်းလို့ပါမှာပေါ့နော်။ဘိန်းဘောပါမယ်၊စီတူပါမယ်၊ဒီကကျွန်တော်ပါမယ်။ Okay. Pro ဆိုရဲ့ပုံပေါ့နော်။ AWP Snapper ရဲ့ကျွန်တော်2ယောက်။ဒါမှ Every Drive လေးကိုI'm gonna be a little bit of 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 a
Sometimes I don't know what to do. I don't know what to do. I don't see what I'm doing. You seem to have a job. You want to sit. You know how you're chilling, man. Put right inside it. And I plan to see the same day. We know that. We probably need a dream of that dream, yeah, man. Miss my bro. Miss my homie. Miss my bro. Miss my homies. Miss my bro. Miss my homies. Miss my bro. Miss my homies. I would love to win, yeah. Right inside in the dark when God is in the middle of the night. We're calling it a dream of your dream, yeah, man. Oh, it's fine, yeah, man. So show me all it. Look, brother, I'm trying to go, yeah. ไปเจอได้อยู่บ่ยอะหลุตรุอีตั่วบ่นี่ชี้อ่ะนาว่าไปมาตรงนี้ดิบาราเปียวเหมือนเล่นมาแล้วบางว่าไปพี่โดดเนี่ยเอ้ยบ่เอ้ยบ่เอ้ยบ่อะหลุบ่ได้မျိုးบ่ไอ้อะหลุမျိုးก็ตัวเปียวอะหลุตู้ๆเปียวนอกซ้องสกาเลยบ่ไอ้นอกซ้องสกาเนี่ยไปอยู่อะหลุไม่ตรุพี่โดดเลยบางทีนี่แหละบ่ไอ้โกงเต็งยงမျိုးก็เปียวได้ปုံนั้นမျိုးบ่เออเอาสแนปเปอร์เนี่ยเนี่ยเผ็ดอ่ะ ဟုတ်ကဲ့ဆောက်လို့ပြီးပါသွားလို့ရအောင်ပါဒီနေ့တွေ့တော့ခါကြမှာအဲ့လိုမျိုးမိုင်းတဲ့အားလေးစီနေပဲလေးတွေဟာဟိုလုံးလုံးရအောင်အုံးစားတာအုံးစားတယ်ဘာမှမလုပ်ဘူးအုံးလားဆောက်ရင်းတွေကိုဆောက်ရတဲ့တိမ်ထိုးနေတာပြီးတော့ဆောက်တဲ့ချင်းစုံကြီးဆက်လျှော့ဆက်လျှော့ပါဘာလဲဟုတ်ဘယ်လားဆိုတော့တော့ဘယ်လားဆိုတော့เนาะအမှုပါလေလှုပ်စုပူတောင်းရန်လေးနားထောင်ခြင်းလားစုပူတောင်းရန်လေးနားထောင်
ကျော်ဟဲ့อืม
哦，泡泡泡泡，对吧？泡椒面啊，烧椒面，烧椒面，拿手碗它。啊，椒面啊，面啊，面啊。这个这个这个，椒面面啊。嗯。好嘞，哎呦，这哪得有嘛嘛？啊，你们这烧烟买的嘛，不买单。啊，然后这不拍片没啊？东部拍那边不累没？烧烟买的。香港烟我多啊，比如说那边就提香港牛嘛，比如比你对你啊，比如说就马来西亚那边，就人家那边烧多啊，比如对啊，比如中尼，比如对你啊，他那边有，我撇的。困难的兄弟啊！哇，哥哥，兄弟。嘉欣，不信啊？哎哎哇 ，A Z。哎，龙王 A Z。阿爸干干。少年努力把家乡变得光彩，努力把快乐，少年变美的 training。将满眼期待比战地美，美美美我乱里美。人来不就喊的 ？Life is starting to be， 不是 living fucking street。Nothing， 热情满来 getting， I'm steady， I'm steady， step through the bottom step。ဒါအကျန်သေးရေကျွန်တော်ဘီအဘီအကုန်ဖိုင်နယ်ပြန်ခိုင်းအောင်မဒီရရေနောက်နှစ်ပုတ်လောက်ကျန်သေးရေနော်နှစ်ပုတ်လောက်ကျန်သေးရေဒါထပ်မဖြစ်ရသေးဘူးဘီဟုတ်ဒီပဲရအောင်ဒီဆောင်းရမယ်ဒီကဲနော်ဆောင်းရမယ်ဘူးကဒီကဲကဲလိုက်ပါဘူးမဆောင်းရေကြီးလောက်ထားတာမဟုတ်ပါဘူးဒါတကယ်တေချောင်မှဟိုအဗန်ထဲမှာပါမယ်ခရက်ဘုတ်ကြီးကသူ့ဟာနေတော့ရှိတာပါမိုက်အေးဒါဆိုမစ်မိုင်းဘူးမစ်မိုင်းဘူးမိုင်းမစ်မိုင်းကိုကျွန်တော်တို့ပါတယ်ကိုပစီပွဲမှာလေနော်ဟုတ်တယ်ကိုပစီပွဲမှာလေဆိုကြည့်ရဲ့ဘရိုကဲမိုက်တယ်နောက်ပြီးတော့ဟောပါမယ်ကိုမေရောဆိုပါလိမ့်ကဲလိုက်ကဲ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 အဲ23ရောက်တယ်မင်းရောဟုတ်လားဟုတ်လားအေးတကယ်ဆောင်းရဲ့ကဲကဲနော်ဟောဟိုက်ပါမှာကဲလိုက်သေးရယ်နော်အဲအဲ့ဒါဟိုက်ပါပါအဲ့လိုအုပ်လိုက်ကြည့်ပြီးတော့ချစ်ပျော်လိုက်တယ်အဲအဲ့အုပ်လိုက်ကြည့်ကြောဘူးအေးနေနေစီလားအေးစင်ပေါ်ကြီးမှာအများကြီးပဲအဲ့လိုသူတို့ချုပ်တာအေးဆောင်းရဲ့မိုက်တယ်ပြီးတော့ပါစီတူးနဲ့ပေါက်ကကျွန်တော်တို့ကနားတော့ပြီးစီတူးလူစီတူးပါမယ်ထွက်တဲ့ပုံမှန်ပါတယ်ဒီအဲ့ဘယ်တော့ပါဘီစထရိုက်လာကြီးထပ်ပါအဲ့ဒီပေါက်ကစထရိုက်လာကြီးအပိုင်းလောက်ပါတယ်မပြည့်စုံသေးလို့ခင်ဗျားတို့နားတော့နေပါလေအဲ့ဘယ်ပွဲတော့မှမပြောနာကျွန်တော်တို့တော့ကိုယ်ပြီးနာဒါပြီးမှပြရမယ်ဒါပြီးမှโอเคโอเคဆောင်းရမယ်နေတော့ဒီကောဖာဒီကောဆောင်းနေမရတာဆောင်းနေပြီဒီကောကျဲတယ်ဘယ်မှာလဲတော့အဲ့ဒါလို့ပြောတာအဲ့လိုမျိုးဒီလိုတကယ်မိုက်ရကောင်းနောက်နေတော့ဆောက်ပဲရှင်ရောက်ရထိုင်းတာကံလုံးရှင်ရောက်ရတယ်အဓိကကကျွန်တော်တို့ကတော့ရတဲ့ဖို့နဲ့ပြင်ရတဲ့ဟာရမကောက်ဘူးညာအဲ့ဒါဒီစစ်ကုန်တာကြီးဟုတ်တယ်โอเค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 ဒီနေ့ဟိုပေါက်ကက်နေတာဒီနောက်ပြီးတော့ကျွန်တော်တို့တေဗီရဲ့အဲ့ဘယ်ဘယ်ဒါလို့ရှိတယ်အဲ့တော့တေဗီပေးချင်တယ်လို့ပြန်ပြီးတော့ကြေညာလိုက်တယ်နောက်ပြီးတော့ဟိုတေဗီရဲ့ဒီ YouTube channel စီတူရဲ့ YouTube channel နောက်ပြီးတော့main one youtube channel ရှိတော့ main one youtube channel တော့ကျွန်တော် display ရှင်မှာကျွန်တော်ချပေးလိုက်မယ်ဟိုအားလုံးကလည်း subscribe လုပ်တာ page တွေလည်း follow လုပ်တာပြီးတော့ AG မှာလည်းပဲ music လို့ဇာတ်ဆိုမယ်သူ့ရဲ့ကျွန်တော်က new channel ဖွင့်လာပြီးသူ့မှာ new channel ရှိတယ်เนาะနောက်ပိုင်းဒီ streaming platform တွေမှာလည်းပဲဖြန့်လာဆိုတော့ပေါ့เนาะအဲ့တော့အနည်းဆုံးတော့ watch channel subscribe လုပ်တာပေါ့အတိအမှန်ပြီးတော့တကယ် mindset တော့လို့ပါဒီကို support ပေးနေအဲ့လို support ပေးနေကြတယ်ပါသိလို့ဘယ်လိုမှဘာမှတိုက်ကြီးတိုက်ပေးမှာမဟုတ်ဘူးဒီမှာဒီကကိုယ်မှာရှိရမယ်စုပ်ပေးလိုက်မင်းတို့အစီအမီလေးဒီမှာအဲ့တော့ channel တွေကိုပြင်ချပေးရမယ် subscribe လုပ်ပါမလုပ်ရ
င်အာမချောင်းလေးအာမချောင်းလေးကနေရာကိုပြောရပါတော့အဲ့ဒါနော်โอเคပြေပေါက်ကစီရတော့ဒီတော့ကျွန်တော်မေးရတဲ့ကွန်မန်းတစ်ချင်းရေခင်ဗျာတော့ဘယ်လိုလဲဟာဒီကွန်မန်းကကွဲရောက်မှနားတော့ pre order တင်တာရှင်းနဘူးကုန်သွားပြီအားလုံးပဲတတာနောက်ကိုလည်းโอเคโอเคอย่าไปอูไปเลยอ่ะ